မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ကိုကြီးကျွန်တော်ဒီမှာအာကိုကြီးကျေစမနီလေးသိမ်းမောအေးဟဲ့ရကျအဲ့လိုဝဲစားတာကပဲဘာရောက်ကြည့်ကောင်းလားရောက်ကထွက်လာမလားအဲဟဲ့ဦးရဲ့ကြည့်ကောင်းတယ်မာအနေကိုတဲ့တမဲဟိုဒီဝဲစားရကူကြီးကလက်တက်တက်ဖြစ်နေဟမ်အကူကြီးရကူထိလိုက်စီဟဲ့အကူတပြန်လည်းသွားလက်ဟာရွာလည်းသွားမလားအေးသွားမလားတပြန်သွားလက်ကြည့်မကောင်းကားလို့လို့ကြည့်စောင်းလာ没没没，没有的。哦，那边的没有。哎，好，基本上啊，都来了，没有。都来了，都要叫人说的，都。哎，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 
我还没关门，哎，我还你呢，这都关俺你呢呗。哎，这个关到呢，我哪都断了呢。哪走？抓紧关了。干嘛呢？哎呀，这个不急搞嘛。好了，哎，俺断了了，那。哎，哎，的。过来嘛，你来那边。哎呀，我洗了，俺来洗了，洗了。啊，过来。哟。俺没有，没那个有啥的帮不？嗯。 今天啊，我们那个呢？对吧？你，大好办呢。哎，哎，刘妈婆，俺姑爷，哎，姑妈什么姑爷，给关完了呗？哎，这个，俺说我一月都收头了，那哎，头发都快都，可能可能，这明早就要变了呢。你妈那边为啥没呢？哎呦，我咋不？哎，哎，哎，哈哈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 哈
ော့မှချစ်စရာဒီမောင်မနှစ်ယောက်ပဲရှိရာဒီကိုဒီညီမလေးကိုကတော့မဘောရုတ်တော့မလို့လားအာအကြီးကလေဒီကိုဒီညီမလေးဘယ်ဟုတ်မလဲကွာမင်းကလေငါချစ်တဲ့ပန်းကင်းလေးရှိတယ်ကွာပြီးတော့ငါဖောက်တဲ့တွေဖြစ်တယ်မင်းတို့လည်းရှိတယ်ကွာပြီးတော့ငါလုပ်သမားတွေရှိတယ်ကွာမင်းချစ်စရာတွေအများကြီးဟမ်အာလူပြူကြီးကဒါဟုတ်ပြောတာမဟုတ်ဘူးညီမဖြစ်တဲ့တက်တန်တော်အိမ်နှောင်ကြသွားပြီဟာလေလူပြူကြီးကတသက်လုံးမိမ့်မမယူတော့ဘူးလားတော်ဟာကိုတင်းဝင်မိမ့်မယူဖို့နေတာကိုရတဲ့ကိုတော်မအားရဥစားဟမ်ကျွန်တော်ကမိုးလင်းတာနဲ့ကျွန်တော်ညီကိုညောင်စားဖို့ထမင်းချရတယ်အပြီးတော့ပန်းကင်းလေးပြည့်ရတယ်ဗျာဒီကြားတဲ့ကိုရရေချိုးခြင်းပါဆိုရင်ကျွန်တော်မရေခတ်ပေးခဲ့ရသေးတယ်ပြန်လာတော့ပန်းရွေးပန်းကောက်မုတ်ချုံမှအိမ်ပြန်လာတာဘယ်ချိန်သွားယူမှလဲမိမတရားသည်ပြီးတရားသည်ဒီပန်းနေကြားထဲမှာပဲနေရလူပြူကြီးမပြင်းဘူးလားအာကိုတင်းဝင်လေ
Pani jaman ni ada belok ijam muka. Aluk a, mana aluk ni ada begini nama siapa ya? Ni dah jinak siapa? Kau tu mahu jawab ini ada belok jam. Anja malis dia tak kau jawab ni. Tapi biu lembih ada jahaya. Ati no, seni lalu dong siapa ni tu? ไม่สู้มึงก็เฮ้ยนั่นเราต้องอยู่ที่ตรงนี้มั้งท่านไอ้เรื่องมันนี่โอ้ที่สิ่งนี้เราหนีอยู่ไหมเออแต่บางส่วนนี่สัตว์ต้องเห็นสังเกตเห็นเช่นไรอ่ะมันเรื่องแบบนี้มึงไปด่างาสีน้องเฮ้ยจีนอะไรรู้บ้างไหมงานมันไม่มีตั้งเลยอ่ะนะไม่สู้อะไรยังงูมันไม่หนีอยู่ไหนสิ่งมูชกเดียร์ใหญ่แค่ไหนพี่ว่าเนี่ยนัวโซ่ละวะโซ่ละวะอยู่ที่นี่โซ่ต้องฟลายในไล่ละนะที่เขาต้องไม่กัดเลยเลยสิ่งนี้เปลี่ยนท่าใส่เรื่อง
ောပေါက်တယ်เนาะနှစ်စီးမဲ့ရိုင်းလို့နောက်ကရင်းမဲ့ပြဿနာတခြားပြောလာဩအေးဟဲ့နောက်ကလည်းကလောကိုဘက်ကရွာတော်မိုင်းမှာစုအဲ့မှာဒိုတဲဖို့ပြောလို့ဟိုတယ်ရောရှိရလားဟိုတယ်ရောမရှိဘူးဗောနော်မဆုတ်ွက်ဥမာအင်ကြီးကြီးစီစဉ်လာအင်ကြီးကြီးဟဲ့ဒီမှာအင်ကြီးတာသေးတာအရင်မကြည့်ဘူးအဓိကရေချွာအင်တာကောင်းဖို့ပဲเนาะဟာခဏခဏပြဿနာတက်လို့တခြားပြောလုံချုံလဲလုံတော့မလေးဟိုလူကကြည့်ဒီလူက6နာအမလို့80ချက်တယ်เนาะမလေးအဲ့ဟောတော့လေကျွန်တော်အောက်စီစဉ်ထားပါတယ်စီစဉ်ထားတယ်စီစဉ်ထားတယ်ဒီလိုရှူတင်မနေကြရစကားလိုကကြောက်လုံလုံဟဲ့တလားဒီတော့အခုတစ်မျိုးတော်ကြတစ်မျိုးအာဟုတ်ပါမှာပြောရွံစရာလေးပါဟဲ့ဟိုတစ်ခါကလည်းဂျပိုးတွေကပြောစီတွေကဘလို့မှန်းအောင်မသိဘူးဒီကကြားလို့ကျွတ်တယ်ကျွတ်တယ်အေးခြေတော့ပေါဖြတ်ပြေးတာမခန့်တာเนาะခြေတော့တောင်ကြိုက်သွားသေးတယ်မလေးအံဩတာပဲပြီးမန္တလေးနော်အော်ဟဲ့မန္တလေးပြန်ဖို့ကိစ္စလည်းပြောရမယ်เนาะအဲ့ဒါနေမန္တလေးကိုအမြန်ဆုံးရောက်အောင်စီစဉ်ပေးရမယ်ဟိုရောက်ရင်လေးလက်မောက်ကိုတခါတည်းတောင်းဝယ်လာငါတို့ကလေဟိုမန္တလေးမှာပွဲရှင်မိုက်ဆိုဘာပွဲရလားชวยบีตันปูเด้เอ้ยอะล่ะพื้นบวยอะล่ะพื้นบวยอะบีเองยังมาคานิบูบวยอะบีมาเนนูนาวตะกาด้วยงาเราเปลี่ยนตัดละไหนมาเนาะเออนี่แม่เคสเอาซีซีมาละนี่แม่เราเอาซีซีมาป่ะมัมมี่3จองเนาะเออโอเค3จอง3จองเนนูโหตะกาละ2จองเนาะง่าจะโทจิบีตัดแลเนหลุดะมะลีแอนออเดอร์เมคอัพ6มาสิดีตะกาเราไม่อยากงาไม้ซูอมีไลเล่นอ่ะมาชูเตนแมเนเจอร์ปวยลีบาอะกงซีซีท้าเลยอมะลีปวยลีมะลุเอ้ยปวยลีโหงาจอกดาเนาะตีตีจาบิ้วอมะลีอะตีจาลุกจาลุกเนี่ยมา4กามะล่ะโอ้มาเสียไม่อยู่ดาดีเนาะเออปัสสันวินขนาดนี้ลาไปไล่တော့ဟုတ်တယ်အားအရေးကြီးဆုံးပဲဟဲ့ဒါရိုက်တာကိုပြောလိုက်အောင်နော်ဒီနေ့နှစ်စုံမဲပြမှာနှစ်စီးမဲရိုက်လို့နော်ဘောပေါက်တယ်နော်ကဲသွားတော့ကိုပွေလီအော်လာနော်သွားလိုက်ပါသွားတာသွားပါမလေးထိတ်ငော့နာပဲမမီးရှင်ဖွာနေမှာမလေးဒီကောင်ကဖွာစရာလားမင်းလည်းမလာသေးဘူးလားဟမ်ဟုတ်ကြနာတဲ့ဈေးတဲ့မဟုတ်လို့အထည်တွေဝင်ရွေးဆိုဥမာရင်လည်းကြောင်ဘယ်တော့အထည်တွေရမှာလဲပိတ်စဝယ်ခန်းလိုက်တာပေါ့မမီးလည်းတည်တည်ချာချာလည်းမမှတ်ဘူးဟာစဉ်ညက်တာပါပဲအကေပြပြပြမင်းနဲ့ငါကပြောသွားတယ်အင်စကေကျူကိစ္စအနောက်လောက်ရမယ့်ကိစ္စတွေပြောဘာရရင်လဲဟောဟွာဟိုဟာလေကီဒီယူနဲ့တကားတဲ့ပြီးလို့ရှိရင်မင်းမျက်နဲ့တကားပြီးရင်မင်းတို့နဲ့ကိစ္စကိုပြောတာမဟုတ်ဘူးအဲ့ဒီကာရရက်တွေချားတယ်မှာရိုက်ပေးရမယ်ကြောင်ညာကိစ္စတွေကိုပြောတာတတခါကိုရင်းရမှာလားနာယူရင်းရမှာလားဘယ်ရလဲဟိုတနခါဒီကိုတက်လာပြီးရိုက်မှာလေအဲ့ဒါဟိုနေတဝက်လောက်ပဲရိုက်မယ်လို့တော့ပြောတယ်ဟဲ့လားတက်တူကောင်မမမီမမီရလေကျတဲ့နေတဝက်ကိုဘယ်နာသွားပြီးရိုက်မလို့တော့ဟိုဟိုဟိုနေကျတဲ့နေတဝက်ကဥပယကြီးဆက်ပြကြောင်ညာလာရင်မှာဆိုအာဒုက္ခပါဟုတ်လို့လားဟုတ်တယ်မင်းလည်းအဲ့လိုပြောလို့လားအဲ့လိုပြောဟိုချယ်ရီဦးနိုင်ရေရန်ကုန်ရောက်မှရိုက်မှာဆိုဘယ်လားဒီမှာရိုက်မှာသူတို့ကဒီမှာအဲ့လိုနေစင်းလေးပါလေလိုချင်လို့တဲ့အောက်တို့ရိုက်ချင်လို့ဒီမှာရိုက်မယ်တဲ့ဟုတ်တော့ရစ်တယ်လောက်ကြက်တာပေးစရာလည်းမရှိတော့အဲ့ဆိုတော့မထူးပါဘူးမြင့်မြတ်ကိုပဲနှိုက်ရတာကောင်းပါလေဘာဖြစ်တယ်ဟင်ဘယ်လိုနှိုက်မှာမဟုတ်လေဟိုမြင့်မြတ်ရက်သေးရွယ်နှိုက်နှိုက်ပြီးတော့ယူလိုက်တော့မယ်လို့မမီမကြောက်မလန့်ပြောရတယ်နော်အော်လိုက်တာရပါနေတူတဲ့နှိုက်ပါမမီကဲပါတော်ပါပြီကပစ္စည်းတွေသိမ်းတော့လက်သနီးသိမ်းဓာတ်ကုတ်ကိုယူမှာပေါ့လုတ်တရားလည်းများလိုက်တာနော်ဖြစ်ပြီးကောင်းမလား
မေဒီလာရင်ဖွင့်ကောင်းမလားမလီမိုင်းစုရေမလုပ်လိုက်ပါနဲ့နော်စပယ်ထူးနဲ့လိုက်တာပေါ့ကနေမိုင်းစုကနာသူများကပြောစရာစရင်းနဲ့လိုက်ဘူးပါလို့လေ။တိကျ။ညအချက်တွေပုံ။အလာတော့ပါရ။ဟဲ။ဘာကြောင့်လဲဒီလာနေလား။ဟင်။အပြေပါမလို့။ဘယ်မှာမပေါ်တော့ဘူးကိုလေး။ကိုစင်ချေမန္တလေးကပြန်လာမှဝင်လာအင်းလေ။ဒါတခါမှမဝင်ရသေးလို့ခုဝက်ထားတာ။ဘုံမဲရှိုးထုတ်လို့ပေါ့လေ။သိမော်။ဟေး။ငါမနှက်ပြန်ကြရင်ပြင်းဦးလွင်မှာကွာ။အေးနိုင်ငံသားအစ်တွေကိုရိုးရဲစွာသွားချက်ပေးရမှာ။အဲ့တော့မင်းတို့စီမှာတက်တန်မထားခဲ့မလို့။ဟာ။ထားတယ်လေ။ထားတယ်ရ။哦你怎么了哦屁来了没你怎么了你怎么了你怎么了陈姐我那边讲你呢佛那里有人在吃酒的你妈就给你们打给我们来表演有人啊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 有人你把你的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 ရတယ်မိုက်ဆိုရေးစင်းနားလို့ရတယ်နော်ဟိုဝက်စားတာနေထားလိုက်အမပြေးင်းနဲ့ဖိုက်ရင်စင်းသွားရလောက်နေပြီနော်အခုမြန်ရတယ်ရမယ်ဆိုခေါ်လိုက်နော်စင်းနေဟုတ်ကဲ့ပါဦးတော့ဝေးလီစင်းနေပဲ24ဖိုက်တင်အဆက်ရှည်လို့နော်ဝေးလီမြန်သွားပြောလိုက်ကဲဆက်ဖို့ရအောင်လို့ဘယ်ပြောင်းရွှေ့မယ်ဟေးညလုံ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 းမင်္ဂလာပါမိုက်ဆိုရေးဖျားဖျားကိုကောင်ဆိုရင်ဗျာရှင်ဒီချိတ်လိုက်လာတယ်ဟလားနိုင်ငံကျော်မင်းသမီးစိုးမြတ်သူစားရဲ့တရင်တွေကိုလိုချင်တော့လေမင်းသမီးရှိတဲ့နေရာမရောက်ရအောင်လိုက်လာတာပေါ့ဗျာရန်ကုန်ကနေဒီထိလိုက်လာတော့လွန်ပါတယ်ကိုခေအောင်ဆိုရင်ရှင်ရလဲဩမကြီးရလဲတရင်ဆိုတာလက်ဆံမှာပြိတ္တကစိတ်ဝင်စားတာလေမကြီးညံကုန်ပြန်ရောက်မှတရင်တွေယူမှဆိုအဖြစ်ပြက်တဲ့နေရာဝေးกว่าဆိုတော့ပြိတ္တစိတ်ဝင်စားမှုဟိုနည်းနည်းနည်းတော့တာပေါ့နေပေါင်းနေပေါင်းရှင်းရှင်းမင်းမင်းပဲပြိတ္တကစိတ်ဝင်စားတာလားရှင်ကစိတ်ဝင်စားတာလားအမမကြီးလည်းကျွန်တော်ပြန်မင်းနေကြမှာပြီဟိုပရိသတ်နဲ့ကျွန်တော်နဲ့ဆိုတာတသားတယ်လေကျွန်တော်စိတ်ဝင်စားမှာတော့ပရိသတ်လည်းစိတ်ဝင်စားပြီပေါ့ကဲမိုက်လုပ်ငန်းလေးစလိုက်ကြအောင်ကဲအဲ့တော့ဟိုဘယ်လိုဖြစ်လဲတက်လဲထိုင်ပြီးပါဦးမယ်ဩလေးတွေတိုက်လို့အတမတဲခွဲမှာဆိုလို့ပါအလိုက်ရဲ့ရှင်ရလေးလေးစိတ်ထိန်းစားမှာရှင်ရလေးရှင်စိတ်မထိန်းရလို့ရှင်သားရဲ့အဲ့လိုမဲလာသိလားဒါအမေမွေးကြရပါကဲအသားမဲတဲ့ကိစ္စလေးထားလိုက်တော့မိုက်စလိုက်အောင်နော်အော်မိုက်ဆိုအနေနဲ့ဒီပြင်းလွင်ကိုရိုက်ကွန်းထွက်လာတာကရိုက်ကူးရေးတက်တက်ပဲလားဟိုဒါမှမဟုတ်ဟိုပြဿနာသုံးတစ်ခုကိုရှောင်လာတဲ့သဘောလားဘယ်လိုထင်လို့လဲအော်ကျွန်တော်တော့ဘယ်လိုမှမထင်ပါဘူးဟိုမိုင်းရဲ့သတင်းလေးတွေကိုလေပိဋကတ်ကစိတ်ဝင်စားကြတယ်လေဟိုမိုင်းဒီပြုံးနေရိုက်ကွင်းကိုထွက်လာကန်ဒီမှာဟိုမိုင်းတို့မိသားစုအိမ်နှင်းကြီးလေးဟိုပြဿနာတစ်စုံတစ်ခုတက်လာတယ်လို့ကျွန်တော်ကြားတယ်အဲ့ဒါကိုပိဋကတ်ကတော်တော်ကိုစိတ်ဝင်စားနေတယ်မိုင်းရဲ့အဲ့ဒါမိုင်းရဲ့နှုတ်ကနေကိုယ်တိုင်လေးဒီမှာရှင်းလဲသိတယ်ဟုတ်ကဲ့နော်ကျမတို့နေတခါခါထွက်ရတယ်ဆိုတာလွယ်တဲ့ကိစ္စလည်းမဟုတ်ဘူးနော်ပရိုဂျူဆာရောမင်းသားရောဒါရိုက်တာရောမင်းသမီးရောအကုန်လုံး supporting နေပါကျက်တီတီကြကြကြိုးကြိုးတင်းတင်းအစိုးရညိနှိုင်းမှာထွက်လို့ရတာလေဟုတ်ပါအဲ့ကျမဘာကိစ္စဘာတို့ရှောင်ပြီးထွက်ရမှာလဲဒုက္ခပဲဟုတ်ကဲ့ဟိုမိုင်ဟိုနောက်တစ်ခုကလေပိတ်သက်အရန်စိတ်ဝင်စားနေတာတခုရှိတယ်
ဟိုမိုင်းသတင်းစာထဲမှာပါလာတဲ့ဟိုမိုင်းတို့ရဲ့စိတ်ဆက်ကြောင်းလန်းကိုဖျက်သိမ်းလိုက်တယ်ဆိုတဲ့ဟာလေးလေအဲအဲ့ဒါလေးကဘလို့ဆိုတာပြိတ္တကကိုမိုင်းကိုတိုင်းနည်းနည်းလေးပြောပြပါဟောမိုင်းဝစားလဲတော့မလားပါလေဟိုမိတ်ကလေးပြန်အွန်လိုက်ပါလားမိုင်းဟောဘယ်လိုလာဖို့နေရတော့ဟောမသိဘူးလေဟိုအလိုက်ရခဏနေစားမအောင်ပြိတ္တအရန်စိတ်ဝင်စားနေတဲ့တရင်ကငါမိုင်းကိုမင်းနေပြီးတော့မှအွန်နော်ရှင်အောင်မလားငါဘာလို့အွန်ရပါလဲဟိုမိုင်းအဲ့ဒါမိုင်းကိုတိုင်းပြောပြပါမမီဒီကိုခေအောင်ဆွေကြီးရတော့လေပါဇက်ကမပြောမချင်းသူအနားမှာကုတ်ကပ်ပြီးတွဲတက်နေတော့ခွာမှာကိုမဟုတ်ဘူးအဲ့ဒါအချင်းပြေနေသိတိကျတယ်မလားဟုတ်ကဲ့စိတ်သဘောထားချင်းမတိုက်ဆိုင်လို့ဩသဘောပေါက်တယ်နော်သဘောထားချင်းမတိုက်ဆိုင်လို့မပေါက်ဘူးဖြစ်နေတယ်မပေါက်ဘူးမပေါက်ဘူးဆိုတာဒီလိုပါဟိုစိတ်သဘောထားချင်းမတိုက်ဆိုင်ဘူးဆိုတာကအမကြီးဘက်ကမတိုက်ဆိုင်တာလားတော့မဟုတ်ဟိုအိုးတစ်ဖက်ကပဲမတိုက်ဆိုင်တာလားအဲ့ဒါလေးနှစ်ဖက်လုံးอ๋อน่ะตะบอปอกดิเนาะน่ะเพชรไรฮอดิตะเพชรฮอดิตะเพชรน่ะเพชรสลงอ๋อปอกมาดิกูก็เอาเดียวเนี่ยอ๋อได้ๆอาเซียนเยมอล่ะไปๆจ้ะโอเคโอเคไปๆจ้ะไปสุไปก่อนละวันตะลิตาอ๋อมาอีอย่ามาเลยเอซิลูกจนเลยเอซิมั้ยชิ่งไม่อยากหลูชิ่งเนี่ยตะเรนเลยอยากชิ่งอ่ะไปแล้วอย่างงี้เปลี่ยนมาဟောမပြန်သေးဘူးလေဒီမှာအေးစင်းနေဦးမလေရှင်ပြောတော့သတင်းဆိုလက်ဆက်မှတောင်းတာစုဟောလက်ဆက်ပါတယ်ဒီနေ့သတင်းကိုကျွန်တော်အင်တာနက်ကနေချက်ချင်းပို့မှာဟောအဲ့လိုပို့လို့ရတယ်ရတာပေါ့အဲ့ဒါဆိုနောက်ပင်မနဲ့ရှင်လိုက်မလာနဲ့ကျမရေးပြီးပို့လိုက်မယ်နော်စိတ်ချမစိတ်ချမှာမဟုတ်လေအော်လာပဲအသမဲအလိုက်ဟောအတော်မဲလားလာပြောနေရတယ်ပြန်ဆင်းကြတယ်ဒါကလည်းကြီးလာမယ်ဟဲ့အကျေကြီးပဲလေအင်ကျေကြီးပြောတာဟာပြောမှုမင်းမင်းကောင်းနည်းနည်းချင်းချင်းကြည့်ကြမလို့ဟာမင်းငါဘောကြီးကဘယ်တော့ဒီမင်းတိတ်ချိတ်ပြီးတော့ချောက်ချနေမှာလေမင်းဟုတ်လားချောက်ပြောနေလေတသလုံးဒီညီကူနေရောက်တဲ့နေတာဥစ္စာဘာလို့တိတ်ချိတ်ဘာလို့ချောက်ပြတာလဲမင်းရောနားထောင်နေဘာမင်းကြီးရောဟုတ်ပါလေအမင်းကြီးရောကြီးရကြီးငါကောင်းနည်းနားထောင်ကွာကားစင်းနားထောင်ကြည့်ရအောင်နားထောင်ပါနားထောင်မပြောညရောမအောင်ကြောက်ဘာလို့တင်းရကြောက်လဲဟုတ်ပါဘူးမင်းတည့်ရတယ်ဟုတ်ပါမင်းတည့်ရတာငါလာပြောပြီးတယ်ဥသာတင်းရတော့မဟုတ်ဘူးဘာလို့တင်းရကိုကြောက်မှာဟုတ်တယ်မကြောက်ဘူးဟုတ်ဘီဒီယိုကြည့်နေတော့ဟာဗီဒီယိုလည်းဘယ်လိုဖြစ်လို့နေတိုင်းကြည့်နေရလဲခုနည်းညလည်းတော့ကြည့်နေတိုင်းတော့ကြည့်နေမရဘူးလေနေတိုင်းတော့ကြည့်တဲ့ခါကျတော့ကြာမတော်လို့ဝေးပန်းကိမနဲ့အဲမွေးကိလို့လည်းဘယ်လိုလုပ်ဒီမှာအိမ်မှာဆိုအိမ်မှာကျဲတော့ဆိုဟာဆက်ကြတော့ဘီဒီယိုကြည့်နေတော့ဟာဆိုမဟုတ်ဘူးလေညာငါဗီဒီယိုကြည့်နေဟာအခုကဗီဒီယိုလည်းသွားမကြည့်အောင်ဟုတ်လားဒီတိုင်းငါဗီဒီယိုမကြည့်ရမင်းလည်းဟာဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒီငါ့ကိုလီမှာဆက်မဟုတ်လေလီဗေးရှင်းဝယ်ပြီနော်ငါညီနော်လီဗေးရှင်းမဟုတ်ဘူးဟာဒါလည်းခဏသွားကြည့်နေဦးစားကြည့်ရင်ပြီးတော့ဘာလို့အိမ်မှာဝယ်ခင်းနေရလဲဒီမှာအိမ်မှာဝယ်လာတော့မျက်စိရရှုံနားညင်းနေကိုကျွန်တော်အေးစေးနေပြတယ်ဟာငါကမင်းမကြိုက်ငါကြိုက်ရဲငါကြိုက်ရဲငါဝယ်ပြီလို့ကြိုက်ကြည့်ပြန်မှလည်းသွားကြည့်နေရဟာမရောမရောဝယ်ပြီလားဝယ်ပြီလားပြောဟုတ်တယ်ပြန်ပြောဟာလည်းနေဝယ်ရှင်းမလို့ရောဟာလည်းနေဝယ်ရှင်းလို့တော့ဝယ်ပြီဟာဘာမိုးကြိုးရမှာငါကြည့်နေတော့ဟာငါလည်းနေဝယ်ရှင်းတဲ့လုံးတော့ကွာတိမ်ပါကိုကြီးကမင်းကိုဘာလို့ပူစားလဲတကယ်တကယ်ဟာမလယ်လီမင်းရှင်နဲ့တလုံးတော့ညီလေးကိုဝယ်ပေးပါပြောဝယ်ပေးဦးပဲအပြစ်နဲ့ပေးမလို့ဟာဘာအေးကွာတိမ်ပါလဲဝယ်ပေးလိုက်ပါသူ့မှာလမ်းတိတ်မှာသွားသွားကြည့်နေအဆင်မပြေဘူးလေအိမ်မှာဝယ်ပေးလိုက်တော့အေးစေးစေးကြည့်ရတာပေါ့ကိုကြီးစီစီမင်းချွတ်တော့မလုပ်နဲ့ဟဲ့မင်းဘာနာလဲလို့လေငါ့မှာတနေ့ကောင်မှစိုက်ခင်းတဲ့မှာပြင်ပန်းလာကြတယ်အိမ်ရတယ်အေးစေးမနေရင်ဒုက္ခဖြစ်မယ်နော်ပြီးအိုက်တီဗီကြီးဝယ်လာရင်သူတော်တွေကြည့်မအောင်ဘူးလေငါကြီးကိုခေါ်လိုက်ပြီ။ဘာပြောရလဲကွာမင်း။ငါကြော်ရဲကြီးမှာဘူးမကောဘူး။ငါကြော်ရဲကြီးမှာငါဝယ်ဘူးကွာ။ဟာဝယ်မဘူးကွာ။ငါကြည့်ရမောချောမေ။ဟုတ်ပြီဟုတ်ပြီ။အဲဆိုကိုကြီးကကျွန်တော်တို့အိမ်မှာလိုက်ကြည့်ဟုတ်လား။ညီမလေးတက်တက်နဲ့အတူတူကြည့်ကြ။ဟင်မဟုတ်ဘူး။ညီမညီမညီမတော့ကြည့်မယ်နော်။ငါတော့ကြည့်မယ်ကြည့်မယ်တော့ကြည့်မယ်။ဆောင်းမယ်ဆောင်းမယ်။ကိုသားကြီးပြည်ပြည်ပြန်ပြောင်းဖို့တော့။အိမ်မှာပြန်ပြောင်းဖို့။အိမ်မှာပြန်ပြောင်းဖို့။မင်းကပြောင်းဖို့။ဒီပါလာလုပ်တယ်ပြော။အော်အေးအဲ့ဒါပြောင်းလို့
Mana panjang ngah, nyu doa mawa. Eh, itu tadah aku minum sih makna tarik lu, ada apa lah? Cuci, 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 mohon, cuci. Eh, kamu yang minum, kamu yang minum, kamu yang minum. Kamu yang minum. Tengok ni, hehe. Okey, hang mung jo, adi jo. Kiri jo, hehe. Dah benar. Okey. Jadi ini dah lah, okey. Cai, cawui. Oh, amir ini yang susah ni nen. Ajar kali balik sah tau lagi dolly, nen nen tau lagi dolly. Ajar mana tau ni sah kanal. Tama tau lu ya mami. Oh, dah sah kanal lah. Oh, jadi eh sah kanal ni, tenegung nama bangsa ni lah dia. Oh, ajar tau dolly amir masih pernah lom lom. Dah ramya pun ni dia. Eh, di sana tak mahu tak mahu sih mabo. Mana yang ni? Oh, tak mau mai. Mana lebih? Oh, mana dia? Mana jadi dah babi dia? Tuh kau babi, kau mabi. Di mana jalan ni? Kamiya, kamiya aku cina, kini lu di luar sana lagi tau. Oh, okay. Ajin lu asalnya restoran tu hotel rumah tau dah ya. Oh, restoran tu hotel rumah tau dah. Jisu dia lagi dah ya. Aku lu cina aku orang manager itu cuma cimia kau yang ada gua ni. Hari ya jangan lekang asalnya. Wanda lu masuk makan ya. Tau tau nombor. Hehehe. Tau tau nombor. Ini, eh, ini pihak. Okay, apa nak? Tau apa? Eh, okay. Tau lepas. Hehehe. Kau ni apa? Dekiru. Ia tau dah makan mulu ya. Eh? Tu ramai ia kan jual ni. Pihak macam apa? Okay. Baik. Oh, payah hal ni sih dia. Ha. Ati wana sah baranan. Ali ceno mami bawa. Oh, okey. Oh, jangan lagi. Ya. Ceno ni, kuliah. Kami awak kini tahu dah no. Ceno ayam macam apa? Oh, okey okey. Ayam macam apa? Tukar apa? Ngada ni lina ayam malu. Aku ucap kami tay ni kan no. Di kau mula ni. Tadi macam ni. Ngada pun mungkin yang ni depan tukar apa? Jangan lagi. Ya. Baik, pasi pasi ni biasa. Pasi pasi macam apa? Hari yang mana jago beli ikan yang tahu nampu, jangan orang ni dah bukan. Tahu bau kan ya? Nenek lap tahu bau. Oh, cai. Oh, jangan orang tak kulang macam ni ya. Oh, jangan orang yau kena bau ya. Oh, cai tu jago mama. Mana ni semua tu cai, aci ni. Oh, batu yang uli di sini. Ah, sini. Hai, tadi kau sini ya? Hai, sini. Sini, lupa ya. Nenek lap jawab. Perlu, perlu. Bukan ni ya li. Okay, jago mama masuk ya. Payah dia, nenek dia, pan dia, sah dia, biar lawan dia macam, tu dah kawan lu macam apa? Okey, jangan payah jadi orang juga. Mule, oh, mana mi sah tau, sah tau, mana dia macam mule, jangan solo raja iya dulu, oh, mana mi semua tu zani ni, aku dulu jago mama, mama, wanita daru, busui daru, muzui daru, ada mi pihat lah. Hmm, pihat, pihat, ha, hobi, belu pihat aku tau. Kau ni ni, jago mama, mai semua ni macam, ni ni tau. Hobi, ngurin ada hobi. Oh, ada ni. Oh, baca ngurin, baca mak ngurin lu. Oh, jadi belut ni, belut jauh ngurin soal. Ya le, ya ngumar, wanai lu ngurap. Oh, ngurin, wanai ada jenol ledi le. Ada wanai ada baca wanai ada le lu. Ada ni. Ah, biar je lu, wanai ni jadi. Oh, tu khabar biar. Kami hal ni, yang gua ni labi oni biar mami. Pasal macam mana tak lelai, kau macam ni. Kau buat biar biar mana? Oh, dah jadi le. Kami ada lu jenol tau dah. Okay. Jenol pasal ni biar mana bau? Biar biar. Oh, mana jawab sih bida dia mampu bau dek. Tony lu, Ayi lu jangan dijawab. Tak, so, hari masa. Oh, kau mabih bau, sa. Kau tengok ada apa ye? เนี่ยเนี่ยเลยมั้งเนี่ยเนี่ยเราสาวไปด้วยเช่นเดียวกันมาสู้ไม่ใช่มาเป็นกูเลยกูเซ็นเชียร์หรอกกูโชว์เลยเนี่ยกูไม่ได้รู้เจ้าอีด้าสู้กูเจ้าละมาวะเดี๋ยวดูเลยดูลงดูวะสับปะรดลงสู้หรอตลาดมาหน้าค้าต้องมาละโอ้รายย่าอะไรเนี่ยยูริเนี่ยสาวดาวว่าอีสิเว้ยเฮ้ยตัวแม่นั่นเลยมาสับปะรดเต็นท์อันดับดาวมาหรอเต็มมาไล่พวกยูเวชันเอเว้ยกูเลย ใช่ไหมยามาลีเนี่ยเองน้องจ๋ามาหรอตุเลติมาไล่พี่ดอกบ้างยามาลีอุ้ยใส่ไม่ชาเลยเว้ยที่เอายามาลีเวลาดาวมาเลยกูรีดเอาตัวละ
Mai tu juga. Kulit yang kita kencing ni apa ni? Biar orang ni diwarai kencing apa tu? Kulit si cahaya. Kita kulit sakit ni kau ni. Aku iya. Diwarai tu ada ni tu ye. Eh kulit kulit lau lah, heh. อ่าจมาลีอย่ายอมหนีไปแล้วเว้ยเอ้ยเวเจียนยกละตั้วบ่กูอย่าจมาลีอุตคัดได้ละคอมเมนต์เซ็นซาวฮึตรีโดมาจมาลีจมาลีเนี่ยตั้วอ๋อจมาลีอ๋อกูอีจอมดีแล้วเนี่ยยายามีชื่อดีเนี่ยกูอีมาเดนี่เนี่ยบลาวลูชงละมั้ยมูลิมีซูละเมียนาติทําไมโอ้อวาซาปี้ยวาได้ช่อเลยยวาได้ช่อเลยพี่รอฮ้อกูบิ้วยินเลยน้องตรีเอาไว้ฮ้อๆๆๆนี่แน่นี่แน่ได้บ่คณะคณะลาคณะลาคณะ那规矩跟哪了？阿妹，啊，没有俺表姐没有，没有表姐没有。哦，哦，哦，哎，没有啊，我没有啊，哥，姑娘，阿哥，没有家亲了，俺表姐姑没有啊，哥，我没有俺们都有表姐。哎，表姐，你，嗯，我也嘞，哥嘞，我演都看不下呗，哼，你不来嘛，多来来来呢。啊，什么呀？ 我以为别人呢，你也做是不的了，我咋可能不要么？没啊，做啊，这俺俩呢，别人来呢，好了，俺俩我以为别人呢，好了，好。哥，你呢？哥，你俺路来路都到手了，哼，俺俩俺这么表情了。哦，你妈呀！我呀，你呀，哥，你讲爸妈那么地方呀，哥，你来比别人呢，你呢？你妈又表白了哇？我明天叫你表白了怎么哇？我生意啷个弄啊？有事啊？俺俺表情人家，哥，哥，多表面。 有点难受了，走，给，可以现在嘛，现在都变不了嘛，把你的拉回来，喏，来，快，可以变了难受不了，把那地方变了，好不了，再可以就家里面去呗。啊，你，你哪里？你啊，我比你有嘛哩，比我有嘛，可以话讲，没那没那么吃大哩，只看家干哩，哎，没那吃，可以的没，可以的。可以的没说，哎呀，吃嘛不？哎，吃，哎，没那哩，没那么的，没那么的，我忙的我就，喵哟。 我以为你们来有吧？哎，你妈的，我打包么？我打包么？我还没丢嘞！阿爸，阿我妈的要加生鲜有标味，可以我追回来。哎，公爷嘞，不如他们没这边嘞，不如你妈的，我追路也妈的。哦，你啊，我还没注意人家小标呢。那我不就来边买，哎，原来也用多钱了。那公爷嘞，这些不如老啤酒标嘛来喽。哦，哎，阿叔你啊，你啊，今天多钱没？那你妈的，喏，哎，这还带来我不呢？ 喏，外边喏，外边没有。那，哎呀，不要哩，你买一个，哎，OK。哎呀，别闹，你也没得。哎呀，交过来。哎，我哪里去了？哎，买下没呢？交不要嘛。阿米，阿米，我先买。阿米，新十里路家没呢？哎，新十里路。来来，哦，家也没啥地方。哎，哎呀，别。哦，家也没啥地方。哎，哎呀，别。哦，哪里去了？哪里去了？哪里？哎，我哪里去了？ 看我呀！嗯，你那看多了，看见了。嘿，没问题，没有。没嘞，你阿里嘛拉大呀呢？喏，妈咪，妈咪，你出多少哩？嘿，俺那多少？俺风标开那，满那里啊，哦，龙眼油菜开那里，我啥味道？我不要多满的了，你是啷味道哩？嗯，妈咪，风我他妈他给的。风来他给的，没嘞，我那边都搞完，我姑娘妹，嗯嗯，阿叔，俺小嘛不？哈，哈喽哈喽，哈，好，哦，看那，好好好，你阿里，咋，过路这些路？ 过路过路罢了，嗯，我来了。嘿，俺那个来不来？哦，咱俩的，咱班里的，对，那班叫到咱这边，专门把车子来。高嘛嘞，高嘛，咱俩的来高嘞，来的。嗯，咱班里的不老也来嘛。好，咱班里。也来呀。哦，哎呀，我来。几时的嘛？OK吧。姑娘，妈有准备了，妈有准备了。我没来，就那边准备，楼梯先进的哈。嘿，不搞了，没搞了。没回来，没地嘞。 哦，唔多嘞，有嘛一万嘛地啦，冇不如搞呗。他都买一束，妈咪有，买一束就放出去了。放那个嘛，没问那些嘛。嗯，别下路算了。妈咪来，我买一束白有表过来。哦，不，哦，妈咪来，我都去了，表姐呢。哦，俺都买一束表表在那里，妈咪来也呢嘛，我看咱屋里的不，那不都看咱的，算了，奶奶了。哎呀，对对对，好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 嘞。哦，买一束，哦，先来吧，再来吧，好着的，够没？哦，够没吧，妈咪来也。 哦，待待。
搬过来一个，老娘一个。娘也没把握，这回哪不能进？哦，这回来就能来干啥去了？今天搬过来，妈妈就帮我。搬不了么好苦，这嘛搬的有啥没几钱？爱在那住嘞，你看没明白？这嘛是看了明白。啊。看了明白，所以呢，爱在包，但比较少的呢，多没。要喂。啊，苏面肚子，苏面肚子，苏面肚子，啊，苏面肚子，啊，我你妈这一条，啊，他他妈，你我的这一条，啊，我六刀六面，你妈六刀六面，拉倒，拉倒，苏面肚子，哇，拉倒，哇，这边几万人，今朝过一年，肯定也办，第一年了，那边也不留不留困难，我苏面肚子，好难得，现在没有留困难，今朝那边都有嘛？ 对嘛呀，这老奶奶今年的有些没得米，收米都不着，没也没得不了。哦，过以前那屋，前年那个，我的妈，哦，哦，比比多少人啊，家里家没得的嘛，但是有时候啊，你收米都不着，做的奶奶没有，我跟我家屋里哦，哦，那时候他不要没得米哦，哦，瞧着瞧着那个，喏，过里啊嘞，有些没得米，从哪抢来不？有些没得米啊，你过前那屋来了嘛，有些没得米没得不了。 ตอนนี้ไม่สู้ยังใจได้ดีละไม่สู้อะไรตู้ป่าเรียบอยู่สกายมาสู้เที่ยวมาอาจารย์ก้าวหน้าไปดีละโอ้กูเลี้ยงแนวเจ้าหลายตอนนี้ตอนนี้ไม่สู้ไม่ดูเลยอาจารย์หน้าไปฮ่าไม่ใช่มาเลยดูเข้ามาเลยดีกูเลี้ยงดียกเสียงดีวิดีโอจะแรงกูเลี้ยงจี้ยังวะรู้ดีมาเลยนี่บอกงั้นจะมาเลี้ยงไม่สู้ไม่สู้เนี่ยแม่ดูนักเขียนยังจ้าเนี่ยกูเลี้ยงเลยไม่สู้เช็ดเปรย์ตัดยาลีไม่สู้ไม่สู้ลูกไปขอละลี เออไอ้เมนูมีจอมยาดูดาวเลยจะน้องมาขนาดนี้วะก็ขอรับพี่เหรออืมทำไมฮ่าฮ่าฮ่าน่ากูแกมาเมนูมีเมนูมีดีเลยเออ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 เ
Yo, si ni mi vida, me tira a echar lo mismo. Si yo le suelo a...
没嘛？你把我睡下来，刘先生刚好睡下来，苏面子刚睡。啊，没办法，小哥，苏面子刚睡下来哇，刘先生刚好睡下来，你们爱听我讲哪话呢？过来。嗯，不累。不好意思啊，你休息那边那边嘛，别不吵嘞。你妈的，你休息那边那边那边啊，这聊天不的，嘟嘟的不。你又找我搞弄？搞你。好的。你妈的不用我说了，好的。别妈不吵了。你妈那边哩，妈说他妈也对不着呢。哦，对对，哎，这老人家叫有钱没得米吃，别妈对屋里头，老人家妈妈好的啊。我阿来都是家公呀，哦，对方都欠那里嘛，拉家的对，对方都故意话对屋里的。哦，对着呢，对不着。哎，你妈那边故意啊对屋的，没得米就没得米了，我故意啊对屋。过来，过来那边哩，到这来哩，妈说我也对不着呢，对不着呢。哦，对对，哎，那应该叫有钱人的米对呀，我别嘛对五个了，六个人嘛嘛好干，古下来都是一棍啊，对方都吃哪里嘛，哪一家呢？中路，对方都故意话对五多啦，啊，没错，对五件呢，对五件。哎呦哎呦，看来嘛，对方丢了我了，单单没你啊来要到嘛，那来刚从七表九门嘛收了。苏面都在有，但但姑娘没配几把了。哇哇，哎，真的没，这个月多少表达了信息啊？没嘞，嘛没得没意思了，俺都这样留学嘛，都留呢，都让俺阿妈母，呀，俺表妹陪留下来嘛，超，没，都都没得没叫我，俺都回去，拉嘛拉哇，该找啊，那没那个的，我他妈的表表表表，啥啥家都有，好嘞，嘛陪人陪人来。我不要，啊，你妈的话，还有鬼不溜达的嘛的，你啊不在以前妈妈不那话。啊，没有，没打来我嘛，不要的话，你呀，你妈呀，你妈妈明白不？明白不？现在话俺老妹们，俺老妹们。哎，看看看那鬼，看那的，对吗？俺还用用点那个是吧？哇，说明是咱白好的嘛，带来是生产品没？哎，咱们多配来。没有啊，别没有温酒啊嘛，没多叫羊奶片的我都。哇，没有嘞，俺老弟妈的哟。对呀，比我们那酒的要多点点吧，对。看俺那边，哎，比哟比哟。嘉义，哎，你来这边啊？哎，没在新开那热菜先端没嘞，你妈老凶你嘞。热菜先没拿嘛嘞。我今朝哩，我有些美女做咩做啊？你来看你最近了哇？不录录，啊，做咩做啥？啊，有些美女一般做咩做？都你来看你嘛？最近今朝在吃了过年了嘛？哎呀，对吧？哦，呼吸啊看，好嘛？啊，看那么个东华西的，喏，爱嘛你的？东华西，好的。记住呀。哎呀。第六帮人呢，没那么做咩做啥呢？不录不得吧嘞？哈，都哭了，都哭呗。我路边撇撇，看羊水落了，破马呗，破马呗。
ချင်းမင်းကြီးစုမဲ့တူတာခံမှာဟုတ်တယ်လေဘာလို့လဲဘာကိစ္စလဲဟာစိတ်စိတ်မင်းကြီးပဲဟာဘာလို့လဲဘာလို့လဲဘာမို့တွေ့လို့လေဟာခမရလေရုပ်ရှင်မင်းကြီးကခမရတွေ့ញိုင်းတွေ့လို့ရမှာထင်လို့လားဗျာဘာဖြစ်တွေ့ញိုင်းတွေ့လို့ညာကျွန်တော်ရိုးတည်မှာဥစားအတီလူကခတ်ပါပြီဗျာအထက်မှာသူ့ဖေရောက်နေတယ်သူ့အသားပါရစကားပြောနေမိုက်ဆိုးပိတ်သက်ဆိုရင်ရိုက်ခွင့်ကိုလိုက်လာခဲ့ရိုက်ခွင့်ကျမှတွေ့နော်အမုံကျွန်တော်အမီဒီကောက်ကွင်းရောက်တော့လူမိသားပြန်ပို့လိုက်နော်ကားလို့နေတော့ဖုန်းထည့်လိုက်မှာပါတမီးသူ့ဘာဖြစ်လဲဟုတ်ဒီဟိုတယောက်ဝန်ထမ်းပါဘယ်နှမလေးပန်းစီနေပါမဟုတ်ပဲဟိုတမီးလေခန်းထဲမှာပန်းထုတ်ချင်လို့အဲ့ဒါသူ့ကိုအလုပ်ချိန်ပြီးရင်ပန်းလာပို့ပြီးမှာထားလို့ပါဟေးဒါဆိုတော့ကွာကြုံတော့လေအမေတို့ကိုရေချိုးခန်းကအပ်ဇော့ဖန်လေးပြက်နေအဲ့ဒါတစ်ချက်ကြည့်ပေးစမ်းနော်ညပါပြန်တမီးရက်စရှင်ပြောလိုက်ပါမယ်ကပိတော့တော့အေးအဲ့မေဝနဲ့မပန်းနဲ့လာယူပြီးတော့ရောရေချိုးခန်းထဲမှာရေထောင်ထားလိုက်ဆန်နော်ဟုတ်ငါ့ဟိုလိုင်းလေးကားကြုံရှိတော့မြူလဲလိုက်တော့ဒီလိုရတာဝဲလိုက်မယ်နော်ဘာမှမအောင်လဲမသိဘူးလိုဖုန်းဆက်တော့ဟုတ်ကဲ့ဆော်ရီနော်ကိုတင်မဟုတ်ဂျမဖေးရလေအရန်စကားများလားစကကြိုးရှိနေမှာဆိုလို့ကိုတင်မဟုတ်ပေါ်တရားဝန်တန်းလို့ပြောလိုက်မိတာပါစိတ်ထဲမှာဘလုံးမှမထင်ပါနဲ့နော်ခုပြောလာတယ်ကျမစီဘာဟုတ်တယ်ဟိုလာမဲ့အင်္ဂါနေ့ကျရင်ကျွန်တော်ညီမလေးဝင်နေတယ်အကျွန်တော်ညီမလေးကမဆူလေကွာအရန်မြင်ဘူးချင်မဆူရဲ့ပြေးတာပါသူကတိုင်းလာဖိတ်ချင်မယ်ညီမလေးကကျမရံမကောင်းတော့ဘူးကျမရှောက်နေတဲ့ဒုက္ခသားတွေကညသူကကျွန်တော်လာဖိတ်တာပါဟောမဆူအိုင်လာပြီပါလားတော့ဖေးချင်းတော့ညနေ6နာရီတော့ပါဟိုအားလုံးလည်းကျွန်တော်တို့မိသားစုတွေအလုပ်သွင်းနေဖြစ်တယ်ပြီးတော့ကျွန်တော်ရောက်ပါမလားအဲသူကလည်းဟိုမြို့မှာသူကဓမင်းကျင်းနေဓမင်းကျင်းဆိုတော့သူဟန်ချက်ပြုတ်ကြည့်ပါအဲ့ဒီအချိန်မှာအားလာပါမသူအားမှာပါဟာအားမှာလာပါဟုတ်ကဲ့ညနေပိုင်းနေဆိုရင်တော့ကျွန်မအားလောက်ပါတယ်လာနေအောင်ကျွန်မစူးစမ်းပါမယ်နော်အဲ့လာမယ်ခွင့်ရောဟုတ်ကဲ့မယူစွမ်းတူစားမသိဘူးကိုအောင်လို့အမသိချောင်းနဲ့ဆောင်းတာမသိချင်းဆောင်းနေတဲ့ပုံတော့မပေါက်ပါဘူးဒီပုံကြီးကအဲယူသတာပါအဲအန်ဩစရာပါမယူရဲ့မယူလို့နာမည်ကျော်မင်းသမီးတယောက်ကိုမသိဘူးဆိုတာပဲမမီရဲ့မသိတဲ့လူတွေလည်းရှိကြနေရှိမှာပေါ့အဲမယူမသိလို့တစ်ခါတလေလေးကို့ကိုမသိတဲ့လူတွေနဲ့ဆက်စားတာစေမစားဘူးတော့ကောင်းတာပြုတ်စရာလည်းကောင်းတယ်သူယူသားပုံတော့အံ့ဩကုန်နိုင်ပါပဲမိုက်ရဲ့ပုံစံလည်းထူးထူးပိမ့်ပိမ့်ခတ်ထုံထုံခတ်အားထင်ပါရဲ့အမေကလည်းကိုသိမ့်မောင်ကလိုအပ်တာထက်ပိုပြီးယူသားလုံးနေတာပါဟုတ်တော့လည်းဟုတ်ပါတယ်လေမိုက်ရဲ့နာမှာဒီနေ့ဒီနေ့ဒါရိုက်တာတွေမင်းသားမင်းမီးစပူးစမ်းရင်ဆက်ဖွဲ့ရင်လည်းလုံးနေစားလည်းလိုက်အလုပ်ပြီးအလုပ်ဆိုလည်းငင်းကြပါမယ်နော်အင်းအနိပညာသမားတွေရဲ့ဘဝနားလည်နိုင်မှုဆိုတာသိတော့ဘူးလေ။သူကအများနဲ့တွေ့လိုက်တယ်လှပပကြကြမမောဆိုတော့မသိတဲ့လူတွေကတော့အားကြချင်အားကြမှာ။ရေတန်းကြောင့်နိပညာသမားဘဝမအောင်မြင်ခင်တုန်းကလေအောင်မြင်ခြင်းကိုကြိုးစားလိုက်ကြရတယ်။အောင်မြင်ပြန်တော့လေအဲ့ဒီအောင်မြင်မှုကြီးကိုထိမ့်သိမ့်ထားပြီ။အဲ့မပြီးသေးဘူးအဲ့ဒီအောင်မြင်မှုကိုရေရှည်တည်တဲ့ခိုင်ပြအောင်ဆိုတဲ့နောက်ဖက်နောက်ဆက်တွေအကြောင်းပြချက်တည်းများများတခါလေကြာရင်စိတ်ထဲမှာမွတ်ချက်လွန်းလို့ထွက်တော်ပြေးချက်တယ်တယောက်ထင်းနေချက်တယ်ဘယ်သူမှမစားမလို့ချက်ဘာဖြစ်ပါမှရေအခုကိုသိန်းမောင်တို့လေဟိုကို့ဘုမာဘာမျိုးလဲချက်နဲ့မှမထားဘဲနဲ့ယူသားခင်မင်းနဲ့လူမျိုးနဲ့ခင်မင်းမရမိုက်တွေစိတ်ထွက်ပေါက်ခုလာပါနော်ဟုတ်မိုက်ဖုန်းလာနေခိုင်းလိုက်တက်ကူပေါက်အမိတင်ပြီးထိုင်လိုက်ဘူးမောရာချစ်ချင်းအန်ကူပေါက်ပြောမလိမ့်မှန်ကြရင်နိုင်စည်းဝင်ကြလို့အဲ့ဒါလေးပြောပေးပါမိုက်မနိုင်စည်းပြီးလားဆိုဟုတ်ကူပေါက်
မိုင်းရပြောတယ်နှစ်ဖန်ညာကသူကနေမကောင်းဖြစ်မှာမလို့တဲ့အဲ့ဒါလေမဆိုင်ဟိုဆောရီဘာလို့နှစ်ဖန်ညာလို့ရှိရင်လေဟိုဒီနေ့ကနေမကောင်းဖြစ်နေတယ်နှစ်ဖန်လည်းသူနွမ်းနေနေရနဲ့ရိုက်ဖြစ်နိုင်မှာမဟုတ်ဘူးတဲ့အဲ့တော့ဟိုဒီတကားလုံးကလည်းနိုင်စင်းကဒီတစင်းနဲ့ပဲမလားအဲ့တော့လေဟိုနောက်ညတွေကျမှယူပါလားတဲ့နော်ပြင်းနေနော်အဲ့ဆိုလည်းပြီးရောလေနောက်ညမှာပေါ့โอเค bye bye ဒါပဲအပတ်ပြောလိုက်မမီးတကယ်မမီးနှာခေါင်းပြောကတူတယ်ချက်ချင်းတော့မာကြီးရတယ်ဟုတ်ကဲ့မာကြီးဥမာပဲရတယ်မိုက်ကစတာဂျာဂျာမမီးနိုင်စားလာမယ်မင်းနဲ့စကေဂျူကြီးစပြောလိုက်အောင်ဟုတ်ဟဲ့ညီရတယ်နော်တောက်လျှောက်ရက်တွေကိုစီမားနေအောင်မမားမျက်နှာတွေကြာပေါ့နော်မမှုတော့ဘူးကိုလေးကလည်းခဏတော့ဆောက်လိုက်ပါဦးမိုင်းဆိုးလာမှလေညီမလေးတို့ပြန်ကြတယ်နော်တတ်တန်ရဲ့သူတို့ရုပ်ရှင်ရိုက်တယ်ဆိုတာတခါတလေကျရမ်းရမ်းနဲ့မိုးချုပ်သွားတာမျိုးလည်းရှိတတ်တယ်ကိုလေးဟမ်ကိုလေးကမိုင်းဆိုးတခြားမဖိတ်ခဲ့ဘူးလားဩဖိတ်ရပါမင်းညီမလေးလာမယ်လို့ကိုလေးတခြားပြောလိုက်တာဒါပေမဲ့သူတို့မင်းသမီးကြီးဆိုတာဟိုအားလုံးနဲ့လည်းရုံးကြီးကြီးကဆက်ဆံရမှာရှိတယ်။အကူလေးကိုလည်းဟိုအစင်ပြောင်းဒါမှသူပြောရပြင်းပြင်းပါပေါ့။ပြီးတော့ဟိုအပြင်းဦးလုံးနဲ့ကူလေးတို့ရွာနေနည်းနည်းလမ်းဝေးတယ်ဒါမှမိုးလင်းနေချုပ်ပါအဲ့ဒါလည်းပါရင်ပါလိမ့်မယ်။ပြန်လာပါကွာဒုမုံတော့ရေဒီနေ့ကတော့ပြောချင်းစားကြတော့ကြပြီးဆိုချက်ကကြမလို့နော်။နော်ကိုကြီးကကိုကြီးကားပြကျွန်တော်ဆိုမယ်ဟုတ်ပြလားဒါလည်းလိမ့်မယ်လိမ့်မယ်လားပြန်လာတော့လူတို့ဆောက်ပါလားလာတို့ရတယ်ဟာမမမင်းမင်းတို့မြေလူလာ ਈ တာမင်းမင်းတို့လူလာ ਈ တာမိုင်းဆိုးခုလိုတွေ့ရတယ်အရန်ဝမ်းသာပါတယ်မိုင်းရဲ့ဟိုခုလိုလေမိုင်းရုပ်နည်းနည်းကတွေ့ရလိမ့်မယ်လို့တက်တန်တစ်ခါမှမျှော်လင့်မိဘူးတက်တန်ရဲ့မွေးနေ့ပဲလေလေမိုင်းခုလိုလာတဲ့အတွက်အရန်ဝမ်းသာပါတယ်မိုင်းဟောမင်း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 အော်ကျုံးမြတ်ရအောင်ညီမရေလေအပြင်မှာအရန်တွေ့ဘူးချင်းလေအခုမြင်မှုပါပြီဟိုဒီမှာဆွေးမြတ်သူသားကိုကျွန်တော်မိသားစုနဲ့မိတ်ဆက်ပြရအောင်အဲသူကတော့မဆွေးမြတ်သူသားကိုကျွန်တော်ဘန်ကင်ဂျန်ထဲမှာပြီးပြီပါပဲကျွန်တော်ကအကြီးဆုံးကိုသူတော်တဲ့သူရောအဲဟိုကတော့မွေးနေ့ချင်းကျွန်ညီမလေးတက်တန်းနဲ့အဲဒီဘက်ကကျွန်တော်နဲ့ဟိုငယ်လေးရဲ့ငယ်တငယ်ချင်းအခုတော့ရောက်ပါပါလိကျောင်းညီမလေးရဲ့မျိုးသားစင်ချဲတဲ့ဟိုတွေ့ရတာဝမ်းသာပါတယ်ခင်ဗျာဟိုကျွန်တော်အမျိုးသမီးရဲ့အခုလိုမွေးနေ့ပွဲကိုလာတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ခင်ဗျာဟိုမဆိုးမြတ်စီစားကိုကျွန်တော်တို့ကလာမယ်တော့ထင်မထားဘူးဗျာကျွန်မကိုနေ့တည်းကသူ့ကိုလာမယ်လို့ပြောလိုက်ပါတယ်ဒါပေမဲ့ဒီနေ့လေးဟိုရှူတင်မအန်နီယာလေးရိုက်နေတော့တော်တော်နဲ့မပြီးနိုင်ဘူးဖြစ်နေတာအဲ့အတွက်နည်းနည်းလေးနောက်ကျသွားတာပါဟိုအားလုံးကစိုးရိမ်နေရတာမလားလို့ထင်နေရဟိုဒီຢာလေးအားလုံးကဟိုကျွန်တော်ညီမလေးအမျိုးသားကြီးစိန်ချဲလေးသူချက်တာသူစပူမှုလေးစပူမှုတင်နေတက်ထားတယ်အနာကညာတမောလိုက်မလို့နောက်ညီမလေးနဲ့အိမ်အောင်ကြပြီတမောမလိုက်ဖြစ်တာညီရောနှုတ်မောင်စားမှာလေကွာစားငါဖောက်စားနေဘူးကွာစားမစားမရောမားစားကွာကစားကြလာလဲစားကြမိုင်းထဲစားနော်မိုင်းဘာမှအမနာနေနော်မအေးအောင်စိတ်ကြမအားတဲ့ပုံလေးကငါပေါ့ကြနေငါစားရင်တော့ဟောအေးကိုကြီးကိုကြီးကြိုက်တာထဲစားဟင်းဟော
妈说没得找太北了，娃后面再找你吧。好啦，你俩再不来，再不来，我再不来，我再不来，妈妈，再不来，我再不来。再不来，后边来呗。妈，白两脚，白两脚，再不来。改了，白两脚，再不来，妈，咋办？咋办？那大概有点钱才行哟。有呀，有呀，有呀。သိမ်းမောင်တို့မောင်နှမတွေကိုကြည့်ပြီကျမစိတ်တွေတော်တော်ပျော်သွားပြီကျွန်တော်မောင်နှမတွေလည်းမဆူရပါဘူးကိုပျော်သွားကြတယ်အဲ့ဒါကျေးဇူးများကြီးတင်ပါတယ်ဘယ်လိုပါကိုသိမ်းမောင်ရဲ့ကိုသိမ်းမောင်ပန်းကင်းကြီးကတော်တော်ကြီးကိုကျေတာပဲနော်အဲ့ဒီပန်းကင်းကြီးရဲ့ဟိုဘက်မှာလူမြင့်ကြီးတစ်ခုရှိတယ်လို့လည်းပြောတယ်အဲ့ဒီလူမြင့်အဆုံးမှာဘာရှိလဲအဲ့ဒီလူမြင့်ကြီးဆုံးသွားရင်ဟိုးရှမ်းရုံးမှာတောင်တန်းရဲ့တော်တော်ကြီးရှိရအောင်ကိုသိမ်းမောင်ပန်းကင်းကြီးကမျက်စိတဆုံးမဲနော်ကျမဒီပန်းချံလေးကိုစားရောက်လာတော့ကလည်းအဲ့ဒီမျက်စိတဆုံးမြင်နေရတဲ့ပန်းကင်းကြီးကိုသဘောကျပြီးတော့ရောက်လာတယ်ကျမလေးအဲ့ဒီမျက်စိတဆုံးမြင်ရတဲ့ပန်းကင်းကြီးကိုအရင်စိတ်ချမ်းသာတာပဲကိုသိမ်းမောင်ပြီးတော့အခုလည်းစိတ်ကူးရင်နေဘာပြောလဲမဆိုရင်ကိုသိမ်းမောင်မင်းနဲ့လားဟောမရှိပါဘူးကျမမှာချစ်သူတယောက်များရှိခဲ့ရင်အဲ့ဒီပန်းကင်းကြီးအဆုံးတည်းချစ်သူနဲ့အတူတူညှောက်ချင်တာပေါ့ရပါတယ်မဆူရအဲမဆူချစ်သူရှိတာရဲ့တနေ့ကြရင်ကျွန်တော်ဒီပန်းကင်းကိုလာလျှောက်လိုက်မဆူအတွက်ဆိုဒီပန်းကင်းကြီးအမြဲတမ်းဖွင့်လာတယ်ချစ်သူတမန်ရှာဖို့တော့မလိုဘူး哎呀桂林还一份呢妈我们没收一点给你扒了妈地嘛地嘛你这个花枝花枝都没家里等一下让你家里去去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 ကျွန်တော်နည်းနည်းတော့ကြာပါပြီ။မမဆူ။မရှိပါနဲ့။ကဲပါအပြင်မှာနေမလို့။လာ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 ။ကဲဒီအထဲကို။ဗျာ။ဒါကမဆူကကျွန်တော်ကြောင့်အကျံကိုပြန်သွားတာ။ဟုတ်ပါရှင်ဟုတ်ပါ။ဒီမှာလေရှင်နဲ့မိုင်းရှင်နဲ့ပေါ့။ကျွန်တော်မှပါတယ်။ဒီမှာလေတွေ့လား။ကြမ်းနဲ့ဘယ်လိုနဲ့ပြပါလားဟုတ်ကဲ့ရှင်ရှင်းုံရှင်းပြန်လဲတော်တော်ရှုပ်ကုန်နေမယ်ဒီမှာမိုင်းဆူကမင်းမင်းမလားဟိုကုလိုဒဇင်းယောက်ျားလေးတယောက်နဲ့အခန်းထဲကသူတွဲပြီးထွက်လာတဲ့ပုံဒီလိုကြမ်းနဲ့ထဲမှာပါလာတော့သူ့မိပါရောသူ့ပြိတ္တတွေရောရုံထင်းကြောင်းနဲ့ထင်းကုန်ကြတာပေါ့အဲ့လိုကြီးထင်းကုန်ကြတာလားအဲ့လိုကြီးဆိုတာတက်ကိုစိုးသေးတယ်အခုအဲ့ကိစ္စကိုမိုင်းဆူရန်ကုန်ပြန်မရှင်းပိုရှုပ်ကုန်မှာဆိုလို့ရန်ကုန်ပြန်မရှင်းရတယ်
Jono jauh, lu pergi tuan. Jono tu kasih muka mau. Jono tu orang apa? Jangan jangan biar tanah itu lalu lagi ni tu. Jangan jangan urut juga, jangan tahu mana dia. Siapa dia urut biar? Cuma apa yang biar mana aku tidur. Berbarat kau pelari ya. Cuma tu nasi tu jangan nak kisah apa dia. Tu bega macam ni apa ni? Cuma aku udah mian apa macam ni. Tu ni apa ni ni ada pada kerajaan apa ni? Lu boleh dulu lu kejarlah sura. Dorol eh jenis dia suam. Aku Jenis kisah jangan lepas lah. Tua ini kisah jauh piak. Cuma abis dia lebih yo. Bibi ni lebih tarik lengan ini dia share di alam. Cepat piak tau. Rasa ni ya, lebih macam aku ni utah bida. Cepat piak tu bosan, lebih kisah mampul. Di ujian lengan aku lebih surah le. Masa itu aku masih dah. Cuma ada perkara ni punya ni betul. Mia ini mungkin dah tak ada. Dan di kisah mah, pihak yang cuma mata awak sihir biolu. Cuma cecah pihak tu habis cecah lagi. Kau lalu anu cecah tu apa? Di luar ngulu je nak ngulu pihak lagi. Ni punya tu mari apa? Air luwe kau tiba. Cecah panggil ni air luwe lau tu. Macam ini nak mami. มาสู้ข้าไปยุ่งเลยนี่ท้าใช่แต่มาสู้รู้ไหมลูกมูลีงูเลยเดินดีรู้ไหมลีไปเช่าลูกใครเนี่ยเลยโอ้ท่านเล่ามูดีบ่มาสู้ท่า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 ท่
ဲအမြဲတမ်းတွေ့နေရတာလေ။မိုင်းဆိုးထမင်းချက်တက်လိုက်မလို့တော့မထင်မိဘူး။ထမင်းချက်တာခက်တဲ့အလုံးမှမဟုတ်ပဲညီမရဲ့။မင်းသမီးတွေကိုလှလှပပနုနုရွရလေးတွေပဲညီမကတွေ့ဘူးလို့ပါ။ကြံ့ကြံ့နန်းနန်းဘဝတွေကိုရင်ဆိုင်ရတာခဏခဏ။မိုင်းတို့ကတော့ရုပ်ရှင်မင်းသမီးလုပ်ပြီးတည်းကကျန်တဲ့အလုပ်တွေအားလုံးခက်ခဲတယ်လို့ကိုမထင်တော့ဘူး။ရောင်းလိုက်ရောဝါဦးနေရရေတာရည်နေအမင်းနဲ့ရေကလာပြီဒါရေရေရတာပါပြီရေရတာပါပြီဟောစီးနေစီးဘူးလား
ดูดิโลยะเลมาไล่ตาเนาะเสียเสียเลยกลับมาเนาะฮ่าเดี๋ยวนี้จ้ะมิมิจุแม่อยู่อ่ะโหเสียเสียเลยเสียเสียเลยจ้ะจ้ะมิมิมิจุแม่อยู่อ่ะกูอยู่เสียเสียเลยเอ้จ่ายจี้มาเนาะทีนี้มาจ่ายนี่เนาะมิโลนี่เนาะโอ้โหเอ้ยมาแล้วนี่ขอได้เหรอเนาะกูอยู่เจ๋ยเลยนะได้จี้เนาะเอ้มิมิมาจ่ายจี้เนาะยืนมาเนี่ยมา ก็ต้องเจ้าต้องดูแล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 ต้
တရွာလုံးချောက်သွားပြီးအိမ်မပြန်မပြန်ပဲ။တော့ကျွန်တော်ပန်းငင်းနဲ့မလိုက်နာမလာပဲ။ညီမလေးတို့စိတ်မပြတ်လို့ခဏတော့ကြည့်လာ။ကိုသူတော်ရဲ့စိတ်ထဲမှာမသိစိတ်လို့ခေါ်မှာပေါ့နော်။အဲ့ဒီသူ့ရဲ့မသိစိတ်ထဲမှာအကိုကြီးအဖအရာဆိုတဲ့အသည့်မျိုးတော့ရှိနေတယ်ထင်ပါရဲ့။အဲ့ဒါ။ရ။ကျန်နေတာလေ။ညနေယူပြင်ဦးလင်ပြန်တရမှာနော်အဲမသူတောက်တယ်သူအချိန်တော့ကြာနေဖြစ်ပါမလားခုစောကြီးပဲရှိပါသေးတယ်ဘာလဲကျမကိုပြန်စီခြင်းမလားဟာဘုံအဲ့လိုသဘောမျိုးပြောတာမဟုတ်ပါဘူးဟိုမသူကလည်းဟိုမင်းကလေးတောက်တယ်ဆိုတော့လေဟိုပြန်ရင်တော့ကြာမှောင်နေတဲ့အခါကျရင်ကားများတစ်ခုဖြစ်ခဲ့ရင်မသူဟိုမသူကျမနောက်တာပါကိုသိမှာရဲ့တက်တက်နှွင့်ကျမပြန်မယ်ကြာသူမျိုးကင်ပြန်သွားလို့ဆိုပြီးစိတ်မကောင်းဖြစ်နေမှာဆိုလို့ပါအစိုးရကျွန်တော်ကျေးဇူးများကြီးပါဘာတွေ့လဲအကိုကြီးတို့ညီမလေးတို့နားလည်ပြီလို့ပါဟိုမသူတို့ရုပ်ရှင်မင်းကြီးပြောနေသူရင်းနှီးနေခွင့်ရတာသူအရန်ကိုပြောနေရတာသူတို့ပြောနေတယ်နိကျွန်တော်အလိုလိုနေရင်စိတ်ချမ်းသာနေရ။ရှင့်ကျမကိုကျေးဇူးတင်တယ်ဆိုတော့လေ။ကျမလည်းရှင့်ကိုကျေးဇူးတင်တယ်လို့ပြန်ပြောပြရစေ။ဘာဖြစ်လို့လဲဆိုတော့ကျမတို့ဥပညာသမားတွေဘဝတိတ်ကိုဝန်းချက်လာနေ။ချက်ပေါင်းရှိတာကြာပြီဖြစ်တဲ့ကျမဘဝမှာရှင့်တို့မိသားစုနဲ့ခင်မင်ခွင့်ရတဲ့ခြင်းအစပြီ။ဝန်းချက်မှုတွေတက်တာလာတယ်လို့ပဲ။ကျွန်တော်မိသားစုနာမှာနေဝင်ရတဲ့ခြေနေဟာကျမစိတ်ကိုချမ်းသာစေတယ်သက်သာစေအဲ့တွေရှင်ကိုကျမကျေးဇူးတင်တယ်လို့ပြောချင်တယ်ကိုသိမ့်မယ်ရေကတော့ဆိုတော့အသိမ်းရှိအောင်။မက်စီနဲ့ဘီဂျီဘီလည်းပြီးပါတယ်။အားကြီးပြီးနေတာ။ဟုတ်။ဒါဆိုရင်တကားလုံးပြီးပေါ့။မမကြီး။ရှက်။ဟိုပြီးရင်ရှူတေဖွဲ့တွေကိုပတ်စာတွေပဲပေးလိုက်မလား။ဟော။ဒါဆိုအကုန်လုံးပြီးပြီတဲ့။ဟုတ်။အဲ့ဆိုရင်မိုင်းစိုးရုပ်ကောက်ပေးတယ်ဦးကြီးမှာတော့မိုင်းစိုး။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်ရှက်သွားနေလိုက်။ဟုတ်ကဲ့။မမကြီး
ไม่ไปกวางเงินเราแต่กูไม่ไปกวางเงินเราแต่กูทำผิดอะไรนั่นแหละไล่แต่เงินเราไปดูดวงเลยทำไมเลยแต่เงินเราดูดวงเนาะไอ้เราเสียมเสียบอกกูว่าไม่กี่สัปไม่กี่สัปไม่กี่สัปทำผิดอะไรไล่มาละบ้าไล่มาละบ้ากูไล่แม่ไม่รักเส้นนี้จะลุชินีโอ้ตีเยอะมากกูก็ไม่รู้เรื่องนี้เลยขนาดมีเด็ดดีละกูเป็นผู้ชิมบัวด้วยไม่แก่ไม่เสียบัวด้วยไล่อะไรพับผิดเลยตีเยอะแทบผิดเลยเชื่อเนี่ยบ้านนี่รู้ยากไหมจริงเลย อันนี้รู้ยังมาเราไม่อยู่แล้วพี่นี่บ้างล่ะกูว่าแค่นี้ละยังกูมาถือเป็นมันนี่มาถือเป็นพี่นี่ละเขาจะอาจจะเรื่องลูกจ้างอ่าลีไอ้เนี่ยเป็นเรื่องที่บ่บ่ไม่ไปช่วยลูกพี่บ้างลูกโอ้แล้วเราเลยเบลบัดดูมาสักครั้งจะมาพิจารณาดูดีละแต่คู่ช่วยเสียไหมอืมยังเอาเบลเบลเล็กแค่มันละมันนี่เบลเล็กแค่มันละอ่ะสิเลยมันนี่เบลเล็กแค่ไรเดียวไหมยังกูว่าพี่เลยไหมเนาะ ไล่หนูเลยไล่หนูเพราะว่าเลยไม่ได้บอกแล้วที่นี่ดูไล่หนูเพราะเลยอะไรแบบนี้เนาะมันเลยโอ้มันเลยเปลวเลยขนาดเดียวเลยเข้ามาเลยโอ้นี่นานๆเมนูรีบาลิตเตอร์เลยอะไรแบบนี้เมนูจะมีมาหรือเปล่าอ๋อโอ้มาอันนี้กระดาษยาดีไปพูดอะไรหรอลูกอีกอย่างเนาะ你没有啦，你没有啦，没有一百八，你买的多少个？你买啦，你没有啦，那边你买一个，你买一个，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 我一下都没，我一下都没。哦，你看我一下都没了，我都，哎，都加买，都加买，啊，嗯，光我，你老公，你买了没？你有，我要光啊，我再来，我再来，我一个，你没有，我一光啊。 我们啊啊啊！哥，老公，老公，那我来追你。哥，老公，老公，老公，那我来追你。再牛老公，再牛来追你。哎，老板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 ，
好弄的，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 好弄的
ဆုံးမယ်နော်ဟုတ်တယ်ပါကျွန်တော်တို့ဒီကိုမောင်နှမတွေစုံတော့လက်ဖက်တုံးနဲ့ထမင်းနဲ့စားနေရတယ်စားပါလားစားတာပေါ့မိုင်းစိုးစားမယ်ဆိုလို့ရှိရင်အသက်တော့ပေးမယ်လေမိုင်းရဲ့ဒီပါစေဒါပဲစားလိုက်ဒီနေ့ရှုတင်မရှိဘူးလေအဲ့နေဒီမှာအေးစစ်လို့ထွက်လာအာမင်းမရတော့ဒီမှာကြာရင်ဒီမှာညီလေးကညီလေးဒီမှာမင်းမရလုံးလေးအတူတူကြားမှာတဲ့အားလုံးလေးအတူတူတမင်းတူတူကြားမှာကြားမယ်ရောက်မင်းမရအကြမင်းမရစားမှာတားငခုလုံးတူရတယ်တားလို့ကောင်ငခုလုံးပြောတော့အကောင်းလေးမြေုပ်တင်းနဲ့လည်းစားလို့ရရောလို့လည်းစားလို့ဆက်တက်လေးတားလို့ကောင်ရင်းနှီးတဲ့ပြီလေတယောက်တည်းဘာတွေစဉ်းစားနေရလဲကိုသိမ။ဘာလို့စဉ်းစားမလဲ။ကျဲမှာတော့တက်တက်နဲ့ကိုသူတော့အခွေကြည့်ပြီးငင်းခုန်နေကြတယ်။ဒိုင်လူကြီးကတော့ကိုစိတ်ချေပေါ့။ကိုသိမ။ဘဝနမတွေကတော့တော်တော်ချစ်တယ်နော်။သူတို့ကလည်းရှင့်ကိုချစ်ကြတယ်။
ကျွန်တော်ဘာဖြစ်လာလဲ။အလုံးတက်တဘွားတည်းဆိုရင်လည်းတမမဟုတ်ဘူး။ကိုသိမ်းမောင်စကားမြစ်တာတရားတွေအပြည့်ပဲ။ကျမလေးကိုသိမ်းမောင်တို့မောင်နှမတွေနဲ့ ခင်ငယ်မင်းမင်းနေခွင့်ရတဲ့အချိန်လေးတွေမှာစိတ်ထဲမှာအရန်အေးချမ်းတာပဲ။ရှင်တို့မောင်နှမတွေရဲ့အေးချမ်မှုတွေကကျမစီကိုကူးဆက်လာတဲ့ထင်ပါတယ်။ကျွန်တော်တို့နဲ့အတူနေရမဆိုအေးချမ်းနေဆိုလို့ဝါသပါတယ်။မဆိုကျွန်တော်တခုတော့ပြောစမ်း။ဒီအေးချမ်းနဲ့အေးချမ်းမှုဆိုတာတကယ်တော့စိတ်ပဲ။ ကျွန်တော်ကျန်တဲ့လူကိုသိမှောင်လာမယ်ဆက်ပါဘီရောမဲဆောင်လေးတစ်ခုလေးပေးခြင်းနဲ့ဒီကင်းတော့ကိုသိမှောင်တရားချင်းကိုပြတ်ပြီးချန်ထားတယ်ကျွန်တော်ကိုသိမှောင်ကိုပြီးတဲ့ပြီးချန်ထားတယ်အဲ့ကျတော့ကိုသိမှောင်ဆက်ပြီးပေါင်းဖြစ်တယ်ဘယ်လိုလဲကျွန်တော်ကိုယ်တိုင်ကမှယူကြည့်တယ်ဘာကြည့်ကြည့်လဲပါစီကျွန်တော်ဆောင်ရေးကြည့်တယ် ပါလိမ့်ရမယ်ကိုသိမ်းမောင်တို့တုံးလုံးမှာလေကြည့်တယ်မလားဟုတ်မဆူကျွန်တော်တခုလုံးမေးချင်တာမေးဟာကျွန်တော်ကဟိုရုပ်ရှင်ကြီးကြီးတာကိုပြောလဲနေကြီးတာဝါကံမှာဒါမဆူတို့ပြပြနေတယ်ဟိုအကယ်မီယုတ်တူတူတော့မစိတ်ဝင်စားတယ်မဆူကအကယ်မီယုတ်တူဘယ်နှခုရှိပြီလဲ ကျမတို့နိဗ္ဗာန်တပားတွေတော့ကတော့ဒီကယ်မီယုတ်ကလေးတယောက်ရဖို့ခက်ခက်ခက်ခဲကြိုးစားပြီးရယူထားတယ်အဲ့တော့တံမိုးထားဆုံးရလို့ပြောတယ်မဟုတ်ဘူးကျွန်တော်ကြားဘူးတဲ့ကြံရဘူးရှိရဲ့အဲ့ဒီကြံရမှာကျတော့ဟိုယောက်ျားတက်ကွန်လူကြီးကျော်ကောင်းငင်တံမိုးကျဲကိုဆိုလဲမလို့စတဲ့ရမင်းတယ်နဲ့ อะไรเนี่ยเนี่ยเอ๊ะอเมียยะอจีเวอเมียยะเนี่ยย้ายไปมาโหจําไม่ได้พี่ถ้าอเมียยะเนี่ยได้เกมมาละเอ๊ะอะไรเนี่ยโหโตตะบองย้ายไปมาไอ้นี่ไม่ท่าเอาลงป่ะเอ๊ะย้ายไปแล้วเนาะนักเสียเนาะไอ้อเมียยะนี่ย้ายไปเอาไปจิมาทําไม่เอาเลยป่นหล่ะๆเลยย่าอย่าไปมาตะเกียวย้ายไปเนาะเอ๊ะย้ายไปย้ายไปเอาไอ้นี่ลงป่ะไอ้นี่ลงไอ้นี่ลงไอ้นี่ลงเอาไปเอ๊ะเมียวเนาะเมียวเมียวบาแล้วเมียวเมียวเอ๊ะเมียว
哎呦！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 哎
มินมี่เอ๊ะมินมี่ซ้อมเนี่ยตูซ่าเอ้ยไอ้เดี๋ยวรู้ป่ะมั้ยอ่ะลงมาลงมาลงมาเข้าไปมินมี่ไอเดียเลยยัดเข้าไปยัดมั้ยลาเลยพี่1 2 3
你妈还留？不然，咱们家爷他的帮你来几来？几多呀？好几啊！大宝，你妈，大哥，你都你都爱点那路的了？啊！那我你都那，再用老公爷的电油壶了。我偏偏老电油壶，那得我搞呗。电油壶不用，哑巴没？老公用，老公用，你妈，老公用。哎，咱别丢不？哎，别丢！哎，那别问，这错了。哎，我错了不？我错了。哎，你们俩，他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 们明明就没有人叫你这么的站起来站起来如果你有女人里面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 就你啊牛多的明明也就你啊牛多的就没有女人不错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 大家叫你家，大家叫呀，没有没有，我那家了嘛，咪咪啊，只能一马拉一马的，叫你那么的咪咪的乖，叫你咪咪的牛头的，叫你拉牛头的。戴毛将 TV 了，戴毛将 TVB， 戴毛吧，有些闽南苏面都在那骗你的，戴毛的苏面都在那压路线，戴毛都在那招摇都骗我吗？哦，别人说嘛，戴毛能哪里？戴毛，你闽南有诈骗了吗？叔？看伢罗的，把伊拉表娘的。哦，现在为现在为记得。妈，过来嘛！好，这老公的表你也变了哪个？他们那手表都在找，家里那个帮了哪个？我这老婆了表你哪？换哪个了？换哪？马一柱，马一柱骂他了，也想留他吧，骂他了也心里要想留他吧。干嘛？留给三年半的留，好大的，好大的吧？那我骂他不要了，不呢？不是，就那留给啥？好大，好大，没必要，就那白不要嘛。哎，是的，哎，没必要那什么必要那不？你那刚刚问不要，不要那骗我。天哪，不留好的，不留好的，那那马米来喏，不留马一，没必要那留了，进来应该留了。喂。呀。你要面临哪些？好的。哦，哦，来来嘞，哎，专家教导你耶，修电门叫五点三耶，有人是打都没三呀，是吧？阿奶拉我嘞，拉呗啦，拉呗。哦，威利，哦，不是发个香口水嘞，喏，面拉不来哦。地方嘞，多呢，地也地，拉呗。有屁家了，你妈的啊！我妈的我一边了，哎，那半夜嘛跳楼了没有？嗯，要不要的？你一直在那我老的呢，烦不烦不嘞？妈不好搞嘞耶，你妈的啊，过年干净的啊，哎，我过年干中啊，天气没了不要了，都没今年了不要来了，谁搞不要穿多了过嘞？哎，谁搞不穿多了？有你，我妈娘我谁做呢？喏，嗯，楼嘛跳楼没？你要不要的？哎，我一边的你，都得那么老的，你得那么老的，嘿嘿。过来耶！不要被把你妈脸都切了啥了吧了？拿着卡在你了，过一年干到俺的路子没了。一万，你啥时候在？俺妈说的。啊，没嘛，不要了。哎，要你了哦。俺前头还没有来呢，不给了。一万，一万，一万。哎呀，没有。我一前头嘛，我的吧啦，俺不都没没了没有，我没得了。
အဲ့ဒါမင်းမစားတာဘာဖြစ်လဲတော့မေးရပြီနောက်မှာနော်ကဲမင်းလည်းရောက်တယ်ငါသွားတာနေပါဦးပါမင်းဒီမင်းလေးပါလေစားတော့ပြီပါပြန်ပါလားမစားတော့ဘူးဟိုကိုကြီးကြတယ်ငါသွားချော့အောင်ကွာဟဲ့ကိုလေးဒီမှာမိုင်းစုံပုံတော့အရင်လာတာပဲကိုလေးမေမေအရေးကြီးပြောတဲ့အချက်လို့ခိုင်းစီပြင်းလို့လည်းပါစိုးမြတ်သူစားလို့ရုပ်ရှင်လိုက်တဲ့အတွက်ရောက်နေတယ်လို့ငါတင်ကြခဲ့တယ်ကွာတို့ဝိုင်ကွာမသိကြည်ရေးသားကြနေရင်းရင်းသွားအောင်စောင့်လိုက်ပြီးရင်ကဲလို့နေပြလိုက်အဲ့လိုမျိုးခဏလေးပေါ်လာလိုက်ပြီးအကြာကြီးပြုတ်သွားလိုက်မအဲ့လိုလိုသတိမရချင်တော့ဘူး။ဘွာ။အကုန်မိုင်းစိုးပြင်းလို့ရောက်နေတော့တတ်တန်းတို့သတိရပြီလားလည်းကောင်းမှာပဲနော်။တတ်တန်းတတ်တန်းရဲ့ကိုလေးမူးမငယ်ဖြစ်နေပါဦးမြင်ကျင်သေးလို့လား။ကိုတော့ကွာတိတ်မုံရင်တနာရပဲ။တတ်တန်းလည်းကိုလေးကိုတနာပါတယ်။ဒါပေမဲ့ไมซูอ่ะตุ้ยจินน่ะตุ้ยจินน่ะบ่ได้เอาดิไมซูอ่ะตุ้ยไล่ล่ะไมซูอ่ะมณีอ่ะยောက်เลยอ่ะดิကိုယ်တော့တွေ့ချင်းတယ်ဗျာ။ဘာသာနဲ့ရောက်ချင်းဆိုတော့တည့်ရလောက်ရိုက်တာလေးနဲ့နိုင်တယ်။ခိုင်ဝူကြီးကိုညီညာနဲ့ဟာနေမလာဖြစ်တာ။ဟိုဒီနေ့လည်းလိုက်လာမလို့ဟာဒီနေ့ကျတော့ရက်ကွဲမှာဆိုလိုက်လာလို့မရဘူး။အားကြောင့်လိုက်ခေါ်ခိုင်းလိုက်တာ။အားကြောင့်ကြည့်နေတယ်ကိုတော့လာပြီးတော့မှာ။အမေကျွန်တော်မလက်ချင်ဘူးများ။ဟိုကျွန်တော်လုံမလို့မလိုက်လာဘူးလား။ပြောလိုက်ပါလား။ဟောသေမောင်လည်းလာနောက်နေရင်မတ်တက်ကြီးရနေဘာမှအားမလဲကဲပါလာစမှာလားဟုတ်လိုက်ကျွန်မလိုက်တော့ကျွန်တော်လိုက်ရင်မိုက်ဆူလေးတကအလုပ်ပူရရှုပ်နေပြီပြီးတော့အယုတ်ချင်းဟိုလူတွေအများကြီးကြောက်မှာကျွန်တော်လည်းမနေတတ်ဘူးလားဟောဒါမှမအစမ်းလို့ကိုသေမောင်ရဲ့မိုက်ဆူကိုင်းနေစင်လှိုင်လဲရှိတယ်ဟိုကိုပွေလီတို့ဘာလို့အကုန်လုံးရှိကြတာပဲစကားပြောတော့ဒီမှာအများကြီးပဲလက်ခံစမှာလာမင်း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 ရွှေပဲရောက်တာလားမိုင်းဆိုးမပါဘူးကိုကြီးရဲ့မိုင်းဆိုးရဲ့ make up အလှန်ရောက်နေတာမိုင်းဆိုးကကိုလေးကိုခေါ်ခိုင်းလိုက်လို့တဲ့ဟောဟုတ်လားအဲ့ဒါကိုကြီးလေးလိုက်မယ်ကိုကြီးလေးလိုက်မယ်လိုက်မယ်လိုက်မယ်ကိုလေးလိုက်မယ်ကြာပါအေးရေးရေးဟိုမင်းမင်းရွှေပဲလာခေါ်ခိုင်းလို့ဆိုအားငါလည်းမယ်နော်ညီလေးငါလည်းမယ်နော်အားလည်းမတော်ရှင်လိုက်လို့မရဘူးလေဟိုကိုသိန်းမောင်ပဲလာခေါ်လားဟာတော့မညီလေးလေငါတို့ကိုလေတို့ကငါလည်းမပေါ်လာညီတော်လို့မရပါဘူးပြောပါဦးဟာမောင်မင်းဆိုမင်းရေငါလည်းခင်ငါလည်းမပေါ်ဘူးရေမရဘူးအများကြီးအော်ဟောမေဘာလို့ဒုရမဒုရမဒုရမအေးမင်းမင်းတို့မြတ်လူသားယူငါလေးဝဲမလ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 ဲဟိုကိုင်းလေညီလေးနဲ့လက်တော့မလဲဘယ်လိုလိုက်သားမလို့လဲဟောမင်းမင်းတို့မြတ်လူကြီးကောဟိုင်းဆိုကကိုလေးတယောက်ထဲဝဲခေါ်တာလေဟောငါလည်းလာချင်တာကအိုးလုံးကိုကြီးဟိုဟိုတနေ့ကလေကိုစိန်ထဲမန္တလေးကနေမုတ်တွေအများကြီးဝင်လာတယ်ဟုတ်ပြီဟုတ်ပြီလေကိုကြီးကြိုက်တယ်ဝါသားပုံမှုတွေလည်းပါတယ်ဟောဝါသားပုံမှုပါဟောဝါသားပုံမှုဝါသားပုံမှုဟောဆောင်မယ်ဝါသားပုံမှုငါကြိုက်တယ်ကျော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 ်ဖိကောင်းနေငါချိုးထားနေလာပါလာပါလာမေးကပ်ပါဘယ်တော့ဟာစနေဆိုးဆေးတယ်
ไม่ตาลุจินุเลยเปียๆๆก้าวมาไปทั้งออนไลน์อ้ายไปกูก็ทายกันกาโมดิอ่ะโอเคเนาะมันนี่เนี่ยก็เสร็จไปแล้วอ๋อก้าวมาไปตั้วเลยมั้ยเนาะได้ไม้ซุปนี่ได้ได้นะได้มั้ยไม่ล่ะมาไปมาอีกตั้วเลยโอเคได้ครับสกาเบียวมาโคได้มามั้ยยังคงมาတော့มายซูฉิตูဆိုပြီးတော့နာမည်ကြီးနေတာဒီလိုပါပဲဗျာလူပညာလောကဆိုတာခေါ်လာဟာလေခဏခဏထူနေပြီးတော့လည်းမိမိပြောပြောဖြစ်သွားပါကြည်လေကိုသိမ်းမောင်လည်းဂျာနယ်ထဲပါဘူးသွားတော့ဟုတ်တယ်မဝေးလေဝမ်းမရိုင်းမယ်ပြင်ဝင်လေးပေါ့ဟုတ်ကဲ့နော်ညာလာဟုတ်ကိုကျောင်းကျောင်းချိုးပြပါမယ်မရိုးရေးဂျာနယ်တော့ဒီမှာဆက်ကျောင်းတော့အောင်လွတ်မှာဟဲ့มาส่งกันไปแล้วนะครับရရလေဒီပစ္စည်းပြောပိုင်လိုက်ကဲနော်ဟုတ်ကဲ့ဟုတ်ကဲ့ဝေလီဟိုမာတာဇောင်းငါပစ္စည်းမာတာရရလေဘာပေါ့ဝင်ရဲပြောပြောဟုတ်ကဲ့နေလိုက်ကဲနော်ဒီမှာတော့မတွေ့ဘူးနာမတိုင်းလာလို့စစ်စစ်ကလည်းတွေ့ညာရှိရနေကြည့်ပါအင်းခိုင်ရှာကြည့်လောက်ပါได้ๆได้มั้ยครับโหกูเต็มมาจม้าเอาซิซู้ตัวได้ทีนึงอ่ะ
ကျွန်တော်ဘာလို့မှစိတ်မဆူတတ်တယ်လို့ဘာလို့မှလည်းအပြစ်မမြင်တတ်ပါဘူး။ဒါပေမဲ့ဒီနေ့တော့ကျွန်တော်အပြစ်မြင်မယ်လို့ပြောဖို့တွေ့ရတယ်။ဘာလို့မှလည်းဟိုကျမကလေကျွန်တော်စကားကိုဆုံးအောင်လုပ်တော့မှာပါ။ကျွန်တော်အပြစ်မြင်တယ်ဆိုတာခြားသူမဟုတ်ဘူး။ကျွန်တော်ကိုကျွန်တော်ပါ။ဒီနေ့ကျွန်တော်ဘဝကိုကျွန်တော်ပထမဆုံးကျွန်တော်အပြစ်မြင်မိတယ်တကယ်တော့ကျွန်တော်တော်သားပါတော်သားမှာမြို့နဲ့မရင်နေတယ်တကယ်တော်ကြူအောင်ညာပန်းဆိုင်စားတဲ့တော်သားတယောက်ပါကျွန်တော်လူငွေကြီးကုန်ပကာသနာဘာမှမရှိတဲ့တော်သားတယောက်နဲ့မဆူလူအဆသာရဲ့ပြည်သူနာမည်ကြော်ကြားတဲ့ရုပ်ရှင်မြင်သမီးတယောက်ကျွန်တော်ညို့ရဲ့ဘဝတော်တော်ကွာခြားပါလားဆိုတာကျွန်တော်စဉ်းစားနေတာဒီကိုဒီမှာကျမကိုဒီမောင်တို့မိသားစုနဲ့ခင်မီရင်းနှီးခွင့်ရတဲ့အချိန်ကကျမကိုကိုကိုရုပ်ရှင်မင်းသမီးတယောက်ရဲ့စိတ်မျိုးနဲ့နေခဲ့တာမှမဟုတ်ဘူးကိုသိမ်းမောင်တို့ရဲ့စိတ်မျိုးနဲ့တသားတည်းကြောင့်ကျမနေခဲ့တာလေအဲ့ဒါခဏဖြစ်ပါလိမ့်မယ်အဲ့လူဘွားတဲ့မှာမသူအကြိုက်မနေနိုင်တယ်လို့မသူဘွားတွေကိုလည်းကျွန်တော်မဝင်စားနိုင်ပါဘူးမသူအဖေနဲ့စုံတော့တခါပြီးတော့ဒီနေ့တခါလူတွေကြားထဲမှာမသူကျွန်တော်ဆက်ဆံတာအရင်ခက်ခဲတယ်မလားကိုသိမောင်ကျမရုပ်ရှင်မင်းသမီးလေကျမနေရတဲ့အနေအထားကိုရှင်းသားလိုက်ရမှာပေါ့တခါတလေလူတွေကြားထဲမှာတင့်တက်လျောက်ပတ်အောင်နေထိုင်ရတယ်ဆိုတာကိုသိမှဘာဖြစ်လို့နားမလဲရတာလဲကျမစိတ်ထဲကပါလို့ကျမဆန္ဒတွေဆက်ဆံပြောဆိုခဲ့တာမှမဟုတ်တာကိုသိမှရဲ့ကျွန်တော်တို့နှစ်ယောက်ကြားကွာခြားချက်တည်းဆိုတာအဲ့ဒါပဲမဟုတ်ဘူးဆိုတော့ကျွန်တော်အဲ့ဒါထိုင်စဉ်းစားနေတာကျွန်တော်ကဒီရွာလေးမှာမွေးကြီးပင်းနေတာလေကျွန်တော်မှာကျွန်တော်တိတ်ချရတယ်ကျွန်တော်ခွဲလို့မရတယ်ကျွန်တော်အကူကြီးနဲ့ကျွန်တော်ညီမလေးရှိတယ်ပြီးတော့ကျွန်တော်ပြုစုပြုထောင်ခဲ့တယ်ဒီပန်းရှိတယ်ကျွန်တော်ဘဝလေးကိုကျွန်တော်အယံမြင်လို့နေမှာဆိုမဆိုလဲကျွန်တော်ဝင်နေမှာပါမဆွေရအောင်မြင်ကြွကြနေပေါ့မဆူမျက်နှာမှာပဲကျွန်တော်နှစ်ယောက်ကမျက်နှာရချင်းတူပေမဲ့ဘဝရင်မတူရအောင်အဲ့တော့ကျွန်တော်နှစ်ယောက်ကြမှာမလိုအပ်တဲ့တန်ရုံးစင်တွေမရှိရအောင်ဆုံးပဲရှိခဲ့ရင်လည်းမဆွေဒီနေရာမှာပဲကျွန်တော်ရက်လိုက်ကြအောင်ကျမကိုသိမ်းမောင်စီကိုလာခဲ့တာပစ္စည်းလေးတစ်ခုကိုလည်းပေးချင်လို့ပါပြောစရာစကားတွေအများကြီးရှိခဲ့ပေမဲ့ကျမမပြောတော့ပါကျမအမှတ်တရပြီးမဲ့ဒီလက်ဆောင်လေးတော့ကိုသိမ်းမောင်ယူပါနော်ဒီကဲမီယူလေးကိုကျမသိမြင်လို့တလူကိုသိမောင်လည်းမြန်နှိုးမှာပါကျမအမြန်နှိုးဆုံးပစ္စည်းတစ်ခုကိုသိမောင်ပေးခဲ့ချင်တယ်ရှိပါလား
မကြီးခန့်နေရဟိုဒီတည့်ရက်နေ့ဆိုပြီးလောက်ပြီထင်တယ်နော်ဟိုမကြီးစိုးစင်းနေရမနေ့ကဆိုအကုန်ပြီးပါတယ်အကုန်ပြောင်းအဲ့ဆိုရင်လေဒီဘက်ခါလောက်ကိုမကြီးစာနေစမလေးကိုလုတ်ချင်လို့ကိုညို့ကိုအကူကြီးတောင်းနေတယ်အဲ့ဒါပြောင်းစီစဉ်ပေးပါလားစာနယ်ဇင်းဖွယ်ဟုတ်လားဟိုမိုင်းဆိုရန်ကုန်မှာပြန်တော့မှာပဲဟိုရန်ကုန်ရောက်မှာပဲလှုပ်လိုက်ပါလားဟိုဒီမှာစာနယ်ဇင်းဖွယ်ကြီးခေါ်ဖို့ဖိတ်ဖို့ဈေးစကားနဲ့အဲ့ဒီဈေးစကားတွေအားလုံးကိုမိုင်းတောင်းယူပါလေမိုင်းကဒီမှာပဲလှုပ်ချက်ပါအဲ့ဒါပြောင်းစီစဉ်ပေးပါကိုညိုရေနော်လိုအပ်တဲ့ဈေးစကားကိုတော့မြေနဲ့စီမှာထုတ်လိုက်ပါဟုတ်ကဲ့ပါမိုင်းဆိုကျွန်တော်အားလုံးစီစဉ်လိုက်ပါကျေးဇူးပဲမိုင်းဟာတွေ့လဲဟာတွေ့လဲဆိုတာဒီဘက်ခါကျရင်တည်ရမှာဗောမမီးလိမ့်မောမနှက်ဖန်ကြရင်မဆုံးမဲ့သူသားရဲ့စာနေစဉ်ရှင်းလင်းဖို့ရပြင်းဦးလွင်မှာလုံမှာတယ်အဲ့ငါတို့တိလို့မင်းကိုလာပြောပြတာမင်းသွားတဲ့နေလို့ငါထင်တယ်ဗောဟုတ်တယ်ကိုလေးကိုလေးသွားရင်မိုင်းဆိုးနဲ့တွေ့ရမှာလေညောင်းလေငါအဲ့လာမပြောတဲ့နာသိမ့်မောဒီစင်ကြီးတော်တော့ကွာငါဒီအသက်ရွေးကြမှာအဲ့ဒီမခံစားချင်ဘူးမင်းရဲ့စိတ်ကငါသိပါတယ်ကွာဒါပေမဲ့အခုငါပြောမဲ့စကားလေးတော့မင်းခဏလေးသိခံပြီးနားထောင်ပေးပါစာနယ်ဇင်းရှင်းလင်းဝဲဆိုတာအမှုပညာရှင်တွေအတွက်တိတ်ထူးဆန်းတဲ့ကိစ္စတစ်ခုတော့မဟုတ်ဘူးကွာရုပ်ရှင်မင်းသားတွေမင်းသမီးတွေထုတ်လုပ်သူတွေကသူတို့လှုပ်ချင်တဲ့ကိစ္စလေးထူးခြားရပေါ်လာတဲ့အခါမှာစာနယ်ဇင်းရှင်းလင်းပွဲလုပ်ကြတယ်။အဲ့ဒါအထူးသဖြင့်ရန်ကုန်မှာပဲလုပ်ကြတာပေါ့။ဒီတဲ့နည်းနည်းချဲ့ကားပြီးလှုပ်ချင်တဲ့လူကမန္တလေးမှာလုပ်ကြတယ်ပေါ့။အခုဟာကပြင်ဦးလွင်မှာစာနယ်ဇင်းသမားတွေကိုတက်တက်ဖိတ်ပြီးလှုပ်တဲ့ပွဲကွာ။ငါထင်တော့ကွာမင်းနဲ့ပတ်သက်နေလိမ့်မယ်လို့ငါထင်နေတယ်ရော။ဟုတ်တယ်ကိုလေး။ပွဲကမနှက်ဖန်လုပ်မှာတဲ့။ဟိုကိုလေးတယောက်တည်းမသွားချင်းအကိုစိန်ချေကိုခေါ်သွားလိုက်လေ။ဟုတ်တယ်သိမ့်မော။မနှက်ဖန်စာနယ်ဇင်းရှင်းလင်းပွဲကိုသွားလို့မဆိုးမဲ့သူစားနဲ့တွေ့တဲ့အခါမှာမင်းခံစားနေရမယ်ဆိုလို့ရှင်သူ့မကြည်ပဲနဲ့သူဘာပြောလဲဆိုတဲ့အတန်လေးပဲနားထောင်နေလိုက်ပေါ့ကွာနှစ်ဖက်ငါတို့သွားကြမယ်နော်မလာခေါ်မယ်ခုငါတို့ပြန်ကြတော့မယ ပြကြရတဲ့ဒီပွဲလေးကိုမအားလက်တဲ့ကြားနေချိန်ပြီးပြီးလာရောက်ကြတယ်။ရန်ကုန်ကစားတဲ့ဇင်းသမားများရောမန္တလေးကစားတဲ့ဇင်းသမားများကိုပါအထူးပဲကျေးဇူးတင်ပါတယ်လို့ရည်စိုးပြောပြစေ။ဒီပွဲပြုလုပ်ရတဲ့အကြောင်းကတော့စားတဲ့ဇင်းဆရာများအနေနဲ့တစင်းပြည့်တဲ့ကူကျွန်မအတိပေးခြင်းတဲ့အကြောင်းပြစတာကိုရှိလို့စာနေစင်းသမားများနဲ့ကျမတို့အမှုပညာသမားများဆိုတာတယောက်နဲ့တယောက်အပြန်လန်းကျွန်းကိုင်းမီကိုင်းကျွန်းမီအတူတူလက်တွဲလာကြတဲ့သူတွေပါကျမမင်းသမီးတယောက်ဖြစ်လာဖို့စာနေစင်းသမားများရဲ့အကူအညီများစွာရခဲ့တယ်လို့အခုဒီနေ့ပြောမယ့်အကြောင်းကိစ္စလေးမှလည်းစာနေစင်းသမားများရဲ့အကူအညီတွေအများကြီးလိုအပ်ပါတယ်ကိစ္စက
ိစ္စတော့တခြားတော့မဟုတ်ပါဘူး။ကျမရုပ်ရှင်ရိုက်လာတာအနှစ်20ကျော်ပါပြီ။အဲ့ဒီအနှစ်20အတွင်းမှာကျမနဲ့ပတ်သက်ရင်းနှီးခဲ့ကြတဲ့မိတ်ဆွေတွေတငယ်ချင်းတွေလုပ်ဖို့ကံပြတဲ့အများကြီးပါပဲ။နောက်ကျမကိုချစ်တဲ့ကျမကိုအားပေးနေကြတဲ့ပြီးသက်တွေအခုဒီနေ့လုတ်တဲ့ပွဲလေးရဲ့အဓိကအကြောင်းရတော့အဲ့ဒီသူတွေအားလုံးကိုကျမနှုတ်ဆက်ချင်တာပါပဲဒီနုပညာလောကကနေကျမနှုတ်ထွက်ပြီးအနားယူတော့မယ်ဆိုတဲ့အကြောင်းကိုစာနယ်ဇင်းများကနေတဆင့်ပေးတဲ့ကူကျမတရားဝင်အတိပေးတဲ့ပွဲလေးပွဲပဲဖြစ်ပါတယ်အဲ့ဒီအတွက်စာနယ်ဇင်းသမားများအနေနဲ့ကျမကိုမေးချင်တဲ့မေးခွန်းတွေအများကြီးရှိလာမယ်ဆိုတာကျမသိပါတယ်နောက်ဆုံးအနေနဲ့မိကျင်နာများရှိရင်ပုံဝင်နေလဲမိလို့ရတယ်လို့ကျမလည်းအတတ်နိုင်ဆုံးပုံဝင်နေရင်ဖြေပါမယ်မိုင်းစိုးကျွန်တော်တို့ခုလောက်မိရပါမိုင်းစိုးအခုလို့ရုပ်ရှင်လောကမှာအောင်မြင်နေတဲ့အချိန်ကြပါရုပ်တရည်ကြီးအနားယူလိုက်မယ်ဆိုတော့မိုင်းစိုးမှာကိုကြီးကိုရာကိစ္စရှိမှာအဲဒါမှမဟုတ်မိုင်းစိုးအနိုင်နဲ့ပိုင်လိုက်တာဒီမိကုံးကတော့ကိုခင်အောင်ဆွေတည်ခြင်းလို့မိတာလို့ကျမယူဆတယ်နော်အနိုင်နဲ့ပိုင်းအောင်ဒီအနုပညာနဲ့ပတ်သက်လို့ကျမကိုကျမရှုံးနေလို့ဘယ်တော့မှမတွက်ခဲ့ပါဘူးအဲ့ဒီအတွက်လည်းအနိုင်နဲ့ပိုင်းစရာအကြောင်းမရှိပါဘူးကိုရီးကိုရာကိစ္စကြောင့်လားဆိုရင်တော့ကျမမှာဖေတယောက်ကိုရှိတယ်ဖေအပ်တယ်လေကြီးပြီသူ့ရဲ့ကျမကြီးတွေ့ရောကျမရဲ့ကျမကြီးတွေ့ရောဒီအတွက်ရိုးရိုးအနားယူတဲ့သဘောပါပိုင်းစုံရုပ်ရှင်လောကကနေပြပိုင်လာရတော့တခြားစီးပွားရေးလုပ်တော့ဒီလိုအစီအစဉ်မှာရှိတာခုလောလောဆယ်မှာတော့မရှိသေးပါဘူးရှင်ရှိရင်လေကျမစာရည်စင်းသမားများကိုတိပေးမှာပါပိုင်းစုံပြေလို့ဆောင်တော့ကနေနားယူမယ်ဆိုတော့နားယူပြီးတော့ဘိုင်ကာတယောက်နေနေဖြစ်ဖြစ်ဘူးစာတယောက်နေနေဖြစ်ဖြစ်အမှုညာလောကလည်းပြောင်းဖို့ရှိပါသေးတယ်နိဗ္ဗာန်နဲ့ပတ်သက်လို့ဘယ်လောက်ကောမှကျမမလုပ်တော့ဘူးလို့ဆုံးဖြတ်ထားပြီပါပဲ။အဲ့အတွက်ဘာစီစဉ်မှမရှိဘူးလို့ပဲပြောပြရစေ။အိုက်ဒိုလာအိုက်ဒိုမင်းရဲ့ပြန်ချင်မှလုပ်ဖို့ရည်ရွယ်ချက်ရှိတယ်။အဲ့ဒါလည်းမရှိသေးပါဘူးရှင်။ရှိရင်ကျမပြောပါမယ်။မိုက်ဆိုနုပညာလုပ်ငန်းတွေလည်းလုပ်ကန်လုပ်ပြီးပြီဆိုတော့မိုက်ဆိုဒီမျိုးမှာထိုင်ရပါတော့ကြာတယ်ဆက်နေလို့စိတ်ကစကိုခင်အောင်ဆွေဟုတ်ကဲ့ပါခုနရှင်မေးတဲ့မိကုံးလေးကိုကျမကိုနောက်တစ်ခေါက်ပြန်ပြီးမေးနိုင်မလားဟိုမိုင်းစိုးအနေနဲ့အနုပညာလုပ်ငန်းတွေလုပ်ငန်းတွေပြီးပြီဆိုတော့ဒီညမှာမိုင်းစိုးရဘလောက်ကြာကြာဆက်နေမှာစိတ်ကူထားပါတော့တသက်လုံးရာdaddy, I'm gonna go. Come on, help me, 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 help